သာသနာတော်နှစ် 2563 ခုနှစ်ကောဇာသက္ကရ1380ခုနှစ်တဘူတွဲလာဇန်4ရက်ခရစ်နှစ် 2020 ခုနှစ်ဇန်နဝါရီလ28ရက်အင်္ဂါနေ့ညတွင်ရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်6ရက်ကွက်အင်းဝ9လမ်းသင်္ဂဒါနစွမ်းလောင်းဓမ္မယုံမှကြည်မူခြင်းပတ်အပ်သောနဝမအကျိမြောက်ဓမ္မပူဇာဓမ္မတပင်၌ဟောကြားအပ်သောယင်ဆိုင်ရဲတဲ့တတ္တိတရားတော်ဗာတရားတော်တယ်လေယင်ဆိုင်ရဲတတ္တိတရားတော်ဒီတရားဒေသနာတော်ကိုမဟောကြားသေးမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိန်တေယသုံးလောကထွထားတပ်ပင်ညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြရအောင်အာလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့လက်အုပ်ကြီးမိုးပြီးတော့နမောတတ္တသုံးချိန်ဆိုလိုက်ကြနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟာတော်1500ကိလေသာယံသူတို့မှဝေကွာတော်မူပါပိထသောအရဟတော်1500ကိလေသာယံသူတို့ကိုလေးတန်းညံမဲ့စိန်တန်လျက်ဖြင့်ပယ်ဖြတ်ခေါက်တတ်တော်မူတတ်ပါပိထသောအရဟတော်ပဋိစ္စသမုပ္ပါချံယဟတုမပြတ်လေရာတန္တရာစက်ကြီးကိုကမ္မခယိညံပစိန်ဖြင့်ရွယ်ချိန်မိုးလျက်ချိုးဖြတ်တော်မူတတ်ပါပိထသောအရဟတောစိတ်ခွေရာယံ၌ပင်မကောင်းမှုကိုပြုတော်မမူတတ်ပါပိထသောအရဟတောဗြဟ္မာနလူသုံးဘုံသူတို့၏ဘူဇောထုကိုခံယူတော်မူထိုက်ပါပိထသောတမ္မတန်ဗုဒ္ဓတ္တမဖောက်မပြန်တယံပူညံဖြင့်ညေယငါတံတရားမံကိုဝေပံပိုင်းချာတင်ရှားပိုင်ပိုင်ကိုရတိုင်းသိမြင်တော်မူတတ်ပါပိထသောတတ္တဗဂဝတောဣတ္တရိယဓမ္မယတ္တသီရိကမ္မပယတ္တာမိဘုံ6လီနှင့်ပြေဆုံးကြောချာထိုရှင်တော်မြတ်ဖရာအားမေဖရာအာယုံကိုလုံးထုံ၍ကြည်ယုံကိုရောဖရာတပည့်တော်ဤအမကံဖျားအာယုံကိုလုံးထုံ၍ကြည်ယုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့ဤနမောကိုနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော၍ကတော့မြန်နိုးကိုဝေလယောကရှိခုံးနိုင်ခြင်းသည်အတုနေညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါစေသာမြတ်စွာဘုရားသုံးလောကထွတ်ထားတပည့်ညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်ယင်ဆိုင်ရဲတဲ့တတ္တိဆိုတဲ့တရားဟောကြားနာကြားရအောင်ဘုန်းကြီးတို့လောကမှာကိစ္စ2မျိုးရှိတယ်ရှောင်လွဲလို့ရတဲ့ကိစ္စရဲ့ရှောင်လွဲလို့မရတဲ့ကိစ္စရဲ့ဘယ်နှမျိုးရှိတာတချို့ကိစ္စတွေကယင်မဆိုင်ခြင်းရင်ရှောင်လွဲလို့ရတယ်တချို့ကိစ္စကြတော့ဘယ်လိုနည်းနဲ့မှရှောင်လွဲလို့မရဘူးအဲ့ဒီကိစ္စ2မျိုးထဲမှာဘယ်လိုနည်းနဲ့မှရှောင်လွဲလို့မရတဲ့ကိစ္စ2မျိုးရှိတယ်သေခြင်းတရားဘယ်သူရှောင်လို့ရဘယ်သူမှရှောင်လို့မရရင်မဆိုင်ခြင်းနဲ့ဆိုင်ရပါပဲเนาะအဲ့တော့ဘယ်လိုနည်းနဲ့မှရှောင်လွဲလို့မရမဖြစ်မနေရင်ဆိုင်ကြုံတွေ့ရမယ်အဲ့ဒီသေခြင်းတရားအတွေ့ရင်ဆိုင်ရဲတဲ့တတ္တိရှိအောင်ဘယ်လိုနှလုံးသွင်းကြင်ကြံမလဲဘုန်းကြီးငယ်ငယ်တုန်းကတောရဆောက်တည်တာကိုအလွန်ဝါသနာကြီးတယ်ဒါပေမဲ့ဘုန်းကြီးမှာအာနေကျက်တစ်ခုရှိတယ်တရေကြောက်
တော့ရဆောက်တည်တယ်ဆိုတော့တပါးတဲ့အကြောင်းတစ်ချောင်းနေရတယ်။တရေအကြောင်းရင်ဘယ်လိုမှနေလို့မရဘူး။လုံးချင်လာတဲ့တော့ရဖြစ်တာကလည်းတရေအကြောင်းဘယ်လိုမှလုပ်လို့မရဘူး။အဲ့တော့အသက်30ကျော်လေးမှ30နဲ့တစ်နှစ်လား30လားမသိပါဘူး။အဲ့တော့ပါဘုန်းကြီးတို့စတင်တိုင်းနဲ့မလန့်မကန့်မှတော့ရအကြောင်းတစ်ချောင်းရှိတယ်။အဲ့ဒီအကြောင်းကိုသွားနေမယ်။ဓမ္မတုဒ္ဒဆရာတော်ကြီးရဲ့လည်းတချောင်းဘုန်းကြီးရတဲ့တချောင်းဝါဆူကြတာပေါ့တော့ကြောင့်မှတခါမှမနေဘူးတပါးတဲ့ကဲဒီညစတော့စတော့စဉ်းစားကြည့်တယ်ငါလည်းကြောက်တတ်တယ်ဒီတိုင်းနေစိတ်ကဟိုရောက်ဒီရောက်နေကြောက်တယ်မှအဲ့တော့စာဖတ်နေတာကောင်းတယ်စာချဘုန်းကြီးနဲ့ဖြစ်နေတော့စာဖတ်မယ်ပေါ့ဘယ်လိုနဲ့ဒီရန်ကုန်မြောက်ကနပါရှိုးမယ်ဆရာတော်ဘုရားကြီးတရင်သုံးထားတဲ့အဆောင်လေးမှာဘုန်းကြီးကနေရာရချင်းချင်းလေးရယ်ဆယ်ပေ12ပေလောက်ရှိတဲ့အကြောင်းလေးပေါ့အဲ့ဒီအကြောင်းလေးထဲမှာတော်ရဲမှနေစားမရှိသေးတော့ကြောက်တဲ့စိတ်တွေလွန်မိုးနေမှာဆိုလို့ဇာဖတ်နေမယ်ဆိုတော့ဇာဥတုံဖွင့်တနေ့ကုန်စာချခဲ့တော့ခါးတွေလည်းညောင်းတယ်ဝိုင်းရမ်းမှောက်ပြီးဇာဖတ်မယ်ဆိုပြီးပြောင်းနိုင်မိတယ်နဲ့ဇာဖတ်မကြခင်မှာပဲတပည့်တစ်ပါးရောက်ချလာတယ်ဘုန်းကြီးထိုင်ဖို့ဆိုပြီးတော့ကလထိုင်ကလုံးလာပို့တယ်အေးအေးပေါ့သူလည်းပြန်ဝင်ထပြီးတကားချက်ထိုးစိတ်ထဲမှာလည်းဘယ်လိုလဲတကားချက်ထိုးနိုင်ရင်ပရေဝင်လို့မရဘူးပေါ့ကိုယ်စိတ်နဲ့ကိုယ်ပဲတော့ထဲမှာတပါးတည်းဖြစ်နေတာနော်မှန်ပါဗျာတကားချက်ထိုးပြီးတော့စာထဲမှာစိတ်နဲ့တော့နိုင်ဝက်တော့ထက်ကြတယ်ထဲမှာလည်းအဲ့ဒီချိန်မှာကလထိုင်မို့အလုံးကြီးလေးတဲ့အရာတခုပြိထန်ချလိုက်တော့ဒေါင်းဆိုဘုန်းကြီးလည်းဝိုင်းရမောင်းနေတယ်ငုတ်တုတ်ကြီးဖြစ်သွားဘယ်လိုငုတ်တုတ်ဖြစ်သွားမှန်းမသိဘူးကျက်သီးတွေကိုဖြန့်ကနေဖြန့်ကနေထားဒါမှမဟုတ်ကိုယ်စိတ်ထဲမှာတော့ကြောက်တို့ပြန်ပြေးရရင်ပြိထားကြဘယ်လိုကြောက်လဲမှပြန်မပြေနပန်းပဲဖတ်လုံးဝလုံးဝမပြန်ဘူးဆိုပြီးတော့နေလိုက်တာနောက်ညှိနဲ့လာတော့လည်းအိပ်ပျော်သွားတော့ပေါ့နောက်နေ့မှဒီအကြောင်းလေးသူများပြောပြတော့ရှင်ပြရေးတယ်ဆရာတော်ကြီးရှိတော့လည်းဘာမှမဖြစ်ဘူးရိုးမင်းဆရာတော်ကြီးတရေမတုံးကနှစ်နှစ်သုံးနှစ်လောက်ကြာတော့ဒုံလူပါဦးစင်းနေလာနေကြဒုံလူပါဦးစင်းဆိုတော့လည်းအမြဲနေရဟန်းတွေလိုတရားစိတ်ကိမ့်ဖို့ဆိုတာမလွယ်ဘူးမလွယ်တော့လောကီစိတ်တွေနဲ့ဆိုတော့နေတာကိုမကြိုက်လို့ထင်ပါတယ်အဲ့ဒီမှာမနေအောင်လို့၆လန့်ထုတ်တာလေးတွေနည်းနည်းရှိတယ်ဗျာတဲ့အဲ့ဒီအရှိန်ဆက်နဲ့ရှင်ပြရောက်လာတော့လည်းစမ်းလာနေမှာအေးအေးပေါ့ကွာဆိုဒီလိုနဲ့နေလိုက်နောက်တော့ဘုန်းကြီးနဲ့စာချဆရာတော်ကြီးနဲ့စာချပြီးရင်ညနေစောင်းကျရင်နှစ်ပါးတော့ကြောင်းပြန်သွားတပါးတကြောင်းပေါ့လမ်းမှာမေးရောဆရာတော်လို့တပည့်တော်တော့ရအယံဝါဒနာပါတာလို့ဒါမှလည်းကြောက်လဲတော်တော်ကြောက်တယ်အဲ့ဒါကြောက်တာပြောက်အောင်ဘယ်လိုလုပ်ရမလဲဆန်ဆရာတော်ကပြန်ပြောပညာဝရတဲ့ကြောက်တယ်ဆိုတာတွေးသားတဲ့ရလာတာတဲ့နာလည်းကြောက်တာပဲလေဆိုပြီးရော။ဒါဆရာတော်ဗန်နီးနဲ့ဖြေဖြောက်တယ်လို့ပြီးတော့မှငါကိုတပိတ်အိမ်မှာနေတော့တပိတ်အိမ်ဆိုတာဒီတီကူဆရာတော်ကြီးအရင်တော့နာမည်ရပါလေ။တပိတ်အိမ်ဆရာတော်။အဲ့ဒီတော့ရကိုဓမ္မတုဒ္ဒဆရာတော်ကတစ်နှစ်စောပြီးရောက်။တော်ကောင်းတဲ့အတွက်ပုညနေဒရလာခဲ့ဒီမှာတော်ကောင်းတယ်ဆိုတော့နှစ်ပန်းဝိသုဒ္ဓိမက်ကိုအင်္ဂလိပ်လိုလေ့လာကြတာအဲ့တော့မှ။အဲ့တော့အဲ့တော့မှနေတဲ့ခါကျတော့တပါးတစ်ချောင်းကွာတယ်မဲကြအကြောင်းလေးဆိုမဲထိုက်လိုက်တာငါကြောက်တတ်ပါတယ်ဆိုကမှတရွာလုံးအလောင်းလေးတွတ်တွတ်ပို့တယ်အခေါင်းထားတဲ့အကြောင်းမှငါကြတယ်ကြောက်ခံမှအဲကြောင်းမှကြာငါမှကြောင်းပေါ်တဲတိုင်းဆင်းတိုင်းစိတ်ကိုဘယ်လိုနည်းနဲ့မှမတက်မတာညအိပ်ပြန်လို့ကအောက်မှာခေါင်းရှိတယ်တွတ်ချက်လူတယောက်သေးပြီဆိုဒီခေါင်းရဲ့နာမတော့ပြောင်းသုံးရက်နေအလောင်းချပြီးပြန်ရောက်တာပြောင်းဒီခေါင်းရဲ့နောက်တယောက်ဒီလာမသွားပြန်နောက်တော့ငါဘယ်လိုလုပ်လဲဆိုမထူးခွာဆိုပြီးတော့အဲ့ခေါင်းကြီးကိုထမ်းပြီးတော့ငါအိတ်တက်ကလေးပေါ်မှာတချမ်းတင်လိုက်ခေါင်းတချမ်းနဲ့ချမ်းအိတ်ညလှုပ်လိုက်တဲ့နဲ့ဒုတ်ဆိုလက်ကသွားတိုက်မကြောက်နဲ့နေတင်အိုက်ထဲဝင်ရမှအဲ့လိုပြောပြီးပြန်အိတ်နောက်လှုပ်လိုက်တဲ့နဲ့ဒုတ်ခဏဆိုသွားတိုက်မကြောက်နဲ့နေတင်အိုက်ထဲဝင်ရမှအဲ့လိုနဲ့ငါနေရဲသွားတာတဲ့ဒါဆရာတော်ပြောတဲ့စကားပေါ့အဲ့စကားလေးကိုခေါင်းကြီးကကောက်ချက်ချကြည့်ကိုကြောက်တဲ့အညာတခုကိုရင်ဆိုင်လိုက်တာအကောင်းဆုံးပဲဆရာတော်ဒီလက်ခံကိုသူကြောက်နေတယ်မထူးဆိုခရင်မော်တင်ပြီးရင်ဆိုင်လိုက်တယ်နောက်နေရဲသွားတယ်ဆိုတော့ကြောက်ရင်
那要你们了，第二天你们。第二天你们。要。要要。这都你们弄的都没得，教育不都没。第二天要。要你们，那要你们，罗马教不教？喏，不一样。多的多嘛，你懂啊？多也少的，你懂啊？等眼睛的把那个，把那讲你讲。你看困难那了解了，无线路都熬个豆蛋多比。豆蛋就天天把你炒，高那个多加做，熬嘛豆蛋。那他等那里搞不定，就等你这个时间豆吃多，不要的。这把苦的都，你压力大嘛必然的。我们天天的看，天天过年，那他等我吃烤肉烤鸡，熬个熬苦的都熬不了，但你我们内部他了，啊不行啊，哎，那他等那吃烤烤他了，我跑得前头。哎，你嘛该过了那谈，过了谈，第二谈价就是谈价。女的嘞，超贵你嘞钱嘛。对于那个工人超贵，你那得吃到的那些，可能是别的话别的。过那八公要难的。那我过了那几年的嘞，都过差不多，把这都吃完别的呐。哎，轮那八段来的对。老太都在那抓皮肉，抓皮肉来说，叫谁个阿金？俺们那个在巴勒抓来路线，巴拉拉银山买出来生的，在巴勒抓来路线，哎，这年也就多久啊？在那龙爪身边抓来。啊，过哎，那巴抓来对不对？今年地方人都在那里耶，没他的都在路边上那下落的没的，可以说他妈都在下落一点没的，他妈在下落都没出的吧？都路边上那张表片。都在路边唱了，等你挂的没有了，没拉萨的挂来的，不是个你那穿嘛不没拉萨，那爷爷的讲高挂是比面那下那几页的，哎，都得看比这样慢的，那都爱爷爷他阿天多的，那人家都伢人挂了，啊那那这样的嘛，叫来挂了的，可以拿到的，可以拿到的，这样。别的也得闹些外事的，哎，工业来低着来，啊，不要紧那个，哎，这路下里来加固他咯，第二天就那边面就多么大，光顾人没有，没有那个巴的那么多片，那巴多来着嘞，交个不让我们交，交你第二天你，交你不了你，偏单位多人加多，那破衣一追求多变，哎，路那哎得着比多咯，闹得他地多么变个人多。怎么都在猜了，没洗到，没洗到，白嘛在浇嘛，这白嘛没洗，滴滴浇呢，滴滴白来了，人家在尿，都弄那边 A， 这样慢的啦，这样慢那 A 的，一到我，不能帮忙炒呢，这里一到奥表家的，但奥格隆东中，都在本来干的我都不要。进来就接到了，别人都做了不得。嗯，他说地产嘛，现在还高呢。啊，地皮呢，天呢，你不信？没标。那我这边老那边呢，年里炒哪一个？这样嘛都高那种的，那边还涨，涨出来靠多，涨出来那都要差不多，不老交的噻。没得一笔进来就涨完不收，靠人漏啊，漏啊不捏你了。那个门跟人家好心比白起来，他手机上面烂闹的了，叫忙起来。但那东南端也不着，哎，你叫嘛的，那没西北的，那没叫叫我。俺弟有两年了，你那闹些不毛不乌了。俺弟也做不两年了，你那了俺们闹些呢？你阿爹俺们阿伟们那都打得好，俺娘你讲了。娘困难要见到，前朝别管要哪不了，就比如说好生没路边的，下到娘家你们讲，因为你把的路都路要，因为那太贵了，一太贵，太贵把的人家的，要没困难都拿靠边嘛，啊，没靠边边的，让他都拿靠边路的，就比如说跑一年嘛，下到交收呢，都我们靠边，他说不都靠了，啊，地窖嘛，也是温湿的的，啊，都要也是温的，气味比较闻的外嘛。我第一叫爸的说干嘛？哎，西罗西东，西罗门的门的都来出来的备用，
ညွတ်တယ်မှာအစုံညွတ်တယ်တခါတလေအဲ့ပရိတ်ရေတင်တဲ့ခုံချတာတောင်းဆိုကက်ဆက်နဲ့တန်ပန်းတာကက်ဆက်တစ်ပါပါတညာဆရာတို့ရှိကိုနိုင်ငံကြသွားမဲ့လူတယောက်ပါဒီဆရာတော့အဆုံးမလေးတွေယူအောင်မယ်မသွားခင်ဆိုပြီးတော်ကြောင်လိုက်အိတ်တာညကြမိန်းကလေးတယောက်ကတရင်အောင်ငုတ်ပြီးတော့မျက်လုံးပြုံးပြပေါ့သူကလည်းပဲကြောင်ရောက်နေတယ်ဆိုတော့မေ့လာဘူးမေ့ပြီးပြန်ပြုံးပြလိုက်အဲ့မိန်းကလေးကရေချိုးကန်းအင်တာပဲထွက်သွားအဲ့တော့မှသူစဉ်းစားဟာငါခေါင်းကြောင်နေမှာဘယ်မိန်းကလေးကဟာဒါလူမဖြစ်နိုင်ဘူးဆိုတော့နောက်နေ့မှတည်းကျတော့တားလို့ကိုမရအောင်ပြန်ပြေးတယ်တန်းတယ်နောက်တစ်ပတ်ရှိသေးတယ်ဗျာလေဒီရန်ကုန်ကပဲတအားဆိုးတဲ့လူတဝါရင်းယဟန်မဝင်ရင်အဖေကအမွေမပေးဘူးဆိုတာနဲ့အမွေလို့ရင်လို့ယဟန်သာဝင်တယ်တရားစိတ်တော်မရှိဘူးညကြတပါးတဲ့အိတ်ဆောင်မှနေတာလေအဲ့လိုကမိန်းကလေးတယောက်ခြံအောင်လာလက်ပြီးပြုံးပြသူကလည်းပြန်ပြုံးပြသူလည်းခေါင်းကြီးဂုံလိုပါဝတ်ပြီမလို့လူစိတ်ကိုပြန်ပြုံးပြပြီးမှစဉ်းစားကြောဟာမိန်းကလေးရဲ့ရေချိုးကအိမ်သာကဝင်သွားပြန်အာတန်လူမဟုတ်နိုင်ဘူးဆိုပြီးတော့အဲ့ရန်လေးလိတ်ပြီးလည်းပြီးရောပြေးတာညတစ်ချက်ပြီးမှပြန်ပြေးတယ်နောက်ဘရုံးမမနာတော့အမွေမရလည်းနေမစေတော့ဘူးအဲ့လိုပြားတဲ့တပည့်တော်နဲ့တခါကြုံမှုတယ်တဲ့ညဆက်တဲ့နိုင်ကြောက်ပြီးတော့အရက်တောက်ပြီးတော့ပြန်လာဒီကြောင့်တော့တက်လာမူကြောင့်မူကြောင့်နဲ့လာမိန်းကလေးတယောက်ပြားတဲ့အဲ့ဆရာတော်ဝင်နေထွက်တဲ့တကားပေါက်မှာပဲထိုင်လာအထက်မှာပြင်မခင်းရသေးတော့တပည့်တော်လည်းအပြင်ဝရန်တာမှာပဲအိတ်တာစပင်လေးကိုချထားလိုက်တယ်များအဲ့ဒီနောက်ပြန်ထိုင်နေတာဒီကနေဝရန်တာဝရန်တာရဲ့ဘုဘက်တောင်စပင်ကကြော်ကျနေတယ်တော်တော်လည်းစပင်ကောင်းနေပြားတပည့်တော်အဲ့ရဲ့နှစ်ချက်သေးတော့မျိုးတော့မှာငါပြန်တက်တာ7နှစ်ဒီမှာမိခရီးတယောက်တလူတော့မဖြစ်နိုင်ဘူးတပည့်တော့ကြောက်ထထုတ်တာပြီးရော तू อ่ะအဲ့ဒါတကယ်ပြောပြီးရောပြန်တော့ကို့တပားတဲ့တည်းမှာကာယဖြစ်အောင် तू ပြောတဲ့ဟာတွေအကုန်လုံးမြင်အောင်ပြီးတော့လေဒီထဲမှာတယောက်တော့ရှိပြီဆိုပြီးတော့လေကဲကြောင်းလေးနဲ့ပြန်ဝင်ရတော့ဓမ္မိလက်ကကန်တယ်ဒီအပြင်မှာဇင်းညံချောင်းတောင်ချိုးလေးပေါ့အဲချိုးလေးအဲ့မှာဇင်းညံချောင်းစိတ်နဲ့လူနဲ့ကပ်ကုန်မကပ်ခွန်နနာရရနေစဉ္ကြံကမ္မထမ်းမှတ်လိုက်တာ9နိုင်ရထိုးတော့ဘာရောက်မှာမပေါ်မှတ်လို့လည်းမရဘူး9နိုင်ထိုးတော့2နိုင်ရှိပြီးနန်းလျှောက်တာဒီတိုင်းဆိုလို့ရှိရင်တော့နင်းတော့ရအောင်အရှုံးပေးသွားလိမ့်အကြောက်ကြုံပြီးဘယ်တော့မှမနေရဘူးဖြစ်သွားလိမ့်အဲ့တော့ဒီညဆုံးဖြတ်ချက်ချအကြောက်မပြောက်ရင်လုံးဝမအိတ်တော့တညာလုံးမပြောက်ရင်တညာလုံးနန်းလျှောက်လောက်တော့ဆိုစိတ်ကိုဒုံဒုံချပြီးတရားမဲ့ဆယ်နာရီကြုံကြုံလောက်ရောက်တော့ခြေလန်းလန်းခြေလန်းလေးမှာတတိကပ်ပြီးပါသွားလိုက်တာကြောက်တယ်ဆိုဘယ်စီနေမှတော့မသိဘူးတရားနယ်ကစကားနဲ့တွင်တော့အရှုခံနဲ့ရှုဉဏ်နဲ့တဲ့သွားတာပေါ့တသားရဲကပ်ပါသွားတဲ့အတွက်စိတ်ကဒီထဲမှာငြိမ်ကြသွားတော့ကြောက်တဲ့စိတ်တွေဟိုအာယုဒီအာယုတွေမသိတော့စောစောတော့ဟိုကြည့်ကြည့်ကြည့်လာတာတဲ့ညမှာတော်တဲ့နေရတာတကတလေသိရကလေးတို့ကကိုယ်ပဲလဲဟိုလက်ရခေါနေသလိုလိုသင်္ဟုတ်တို့ပေါ်လက်ရောင်လေးကြိုက်ရင်လူတရားငုတ်တို့ထိုင်နေသလိုလိုတော်တော်ချောက်ချားစရာကောင်းတယ်။ဒါနဲ့အဲ့ဒီအချိန်မှာလုံးဝကိုကြောက်စိတ်ရှင်းသွားတယ်။ပဝင်းခြင်းပဲကြည်ကြည်ကြောင်းနေပဲကြည်ကြည်ကိုယ်စိတ်ကိုကြည်ကြည်ကြောက်ရွံ့နေစရာလုံးဝမရှိတော့အဲ့ဒီကစားပြီးခုနောက်ပိုင်းဘယ်တော့ဖြစ်ဖြစ်နေရတော့အဲ့တော့ဘာပြောချင်တာလဲဆိုတော့ကိုကြောက်တယ်ဆိုတဲ့အရာကိုရင်ဆိုင်လိုက်တာအကောင်းဆုံးဟုတ်တယ်နော်ကြောက်တယ်ဆိုတဲ့အရာကိုဘာလို့တာအကောင်းဆုံးရင်ဆိုင်လိုက်တာအကောင်းဆုံးရင်မဆိုင်ရင်အမြဲတစေဘာလို့လဲကြောက်နေမှာရင်ဆိုင်လိုက်တော့အဲ့ဒီအကြောက်ကိုကြော်တွားနိုင်ပြီဆိုရင်ဘယ်တော့ဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်နေရသွားတယ်ဒုံကနေတိုင်းကနေကွက်သူဒုံဒုံတိုင်းတိုင်းပေါ့ကို့အလုပ်ကိုလုပ်နေကို့လံမဆွဲရင်ပြီးတာပဲအဲ့ဒီလိုမျိုးနှလုံးသွင်းပြီးနေလို့ရပါအဲ့တော့ဒါလေးကဘုန်းကြီးကနမူနာပြောပြတာဘာဖြစ်လို့လဲဆိုတော့ကြောက်တဲ့အရာကိုရင်ဆိုင်တာအကောင်းဆုံးဟုတ်တယ်နော်ပါပါတတ်ဘေဘာယန္တိမေစုနောအနာဂတ်ယဟန္တာကိုဖယ်ထားကြံတဲ့တတ္တဝါမှန်သမျှတရားမှကြောက်ဘုန်းကြီးတို့တရားဓမ္မတွေလည်းတရားမှမကြောက်တော့ကြောက်ကြောက်ရင်ရင်ဆိုင်နိုင်ကြောက်ရင်ပါတော့ရင်ဆိုင်ဘုရားဟောတဲ့မရဏတတိတုတ်တံအဘိနတုတ်တံရင်ဆိုင်နည်းကိုမပြောခင်ဘုန်းကြီးစိတ်ကူးလေးနဲ့လုပ်တဲ့ရင်ဆိုင်နည်းလေးတခုပြောပြအောင်ဘုန်းကြီးသိစေရမှနေတော့ညာတိုင်းအစမ်းပေး
ညာအိတ်တဲ့ချင်းဆိုရင်ချိန်မနှစ်ဖက်ပူးလက်နှစ်ဖက်ဖိုက်ပေါ်တင်းငါသေးပြီလို့ဒီလိုအာရုံပြုလိုက်သေးပြီဘာဖြစ်မလဲပေါ့ဘာမှမဖြစ်ဘူးမနဲ့မိုးလင်းနေစိတ်ကူးထဲမှာစိတ်ကူးထဲမှာမိုးလင်းတာအာရုံဆုံးဆင်းမစားဘူးခါတိုင်းနဲ့မစားခြင်းမစားဘူးဆိုတော့တပည့်တွေလည်းအိုးဆရာတော်မစားခြင်းလို့မစားတာဆိုငါသေးမသေးဘူးဘယ်သူမှမသိဘူးပေါ့စိတ်ကူးနဲ့တွေးတာရှင်နိုင်ကိုနိုင်မစင်းလို့လည်းဘယ်သူမှမသိဘူးဘာဖြစ်ဘုန်းကြီးရဲ့တခါတတိမှာအာရုံဆုံးနဲ့နေဆိုနှစ်ခါပဲစဉ်းစားပြီးကြံတဲ့ချိန်မှာအဲ့ဒီ15ပြည့်18ပြည့်ကြောင်းထဲမှာတနေကုန်ပိတ်နေတာအဲဆိုပဲကတပည့်မှာပြီးမဆိုင်ည17နိုင်မှာတုံးခေါက်ပြီးဆင်းမလာသေးလဲဆရာတော်ခါတိုင်းနဲ့နောက်ကျတာပဲဆိုပြီးတော့သူတို့နှလုံးမသွင်းဘူးလို့17ခွဲလောက်ကြီးဆင်းမလာတော့မှအာဆရာတော်ဒီချိန်ကြီးမလာဘူးဟဲ့ဘာဖြစ်လဲတွားကြည့်ကြပါအောင်ဆိုအဲ့ကျမတွားကြည့်တော့ဘနတ်တွေ့တဲ့တကားပိတ်ထားတယ်ဆိုတော့ဒါဆရာတော်ထဲမှာဘာဖြစ်လဲခောက်ကြည့်တယ်မတူးဆိုရင်ကလောင်ကလည်းဖွင့်ပြီးတော့အဲ့တော့မှမပြောင်းတော့ဘူးလို့ဆိုသူတို့သိမယ်စေကုနဲ့စမ်းသိကြည့်တယ်နော်သိချင်းတရားကိုရင်ဆိုင်ကြည့်တာအဲ့ဒီလိုဖြစ်လဲဖြစ်ရောဟာဆရာတော်ပြန်တော့ပြီးတော့လို့ဟာပြောဆွမ်းစားလို့မပြီးသူပြန်စားကြဆိုငါသေးလို့ဘယ်သူမှဓမေစာပြည့်မယ်လို့မရှိဘူးနော်လူတွေလူတွေတခါတခါကိုကိုကိုအထင်ကြီးပြီးတော့နေတော့ငါမရှိရင်ဘာဖြစ်မယ်ထင်တယ်ဘာမှမဖြစ်ဘူးစိတ်ချနော်ကိုကနဲ့ကိုရှောက်ကွေးနေတာနော်ကိုဘက်ကတွေးတာငါမရှိရင်ငါတို့မလွယ်ဘူးတော့မပူနဲ့ဘယ်သူမှကိုကိုကိုငမ်းမခံအခုကြည့်လေပြန်စားအောင်မယ်ဆိုဆုံးပြန်စားတယ်စားပြီးမှကဲဘယ်လိုလုပ်မလဲဟိုပုံစက်ဒီပုံစက်တရင်စားရဲတဲ့လာနိုင်တဲ့လူနဲ့ကငိုချင်တဲ့လူနဲ့ငိုမငိုချင်တဲ့လူနဲ့နေအဲ့လိုနဲ့ပြီးချိုးလိုက်ကုန်ရောညကျတော့ငါနေတဲ့တောင်ကုန်းပေါ်တပည့်တွေတက်လာတယ်ဆရာတော်များငါ့ကို၆လူတို့၆ဦးမလားဆိုပြီးတော့ငါတောင်တရေဖြစ်ခိုင်းပြီးကြောက်ဦးမှာဟုတ်တယ်နော်ခဏရပြည့်ရင်ရင်းလေဆုံးတော့မယ်တလားပြည့်ရင်လည်းလည်းဆုံးတော့မယ်တလားကျော်ရင်လည်းနည်းနည်းမေးလာတနှစ်ပြည့်ရင်နှစ်ပတ်လည်းဆုံးတော့မယ်ပြီးမေးတော့နောက်တနှစ်တခါတော့ပဲတရရဘဝတစ်ခုဆိုဘာတိပဲရှိဘာမှတိပဲရှိမွေးလာပြီးပြီးနတ်တိဇာတတအမရဏံမွေးလာပြီးမတရတဲ့တရားတရားမှမရှိဘူးရှိပါဘူးဗျာတေသွားပြီးတော့လည်းဘဝတစ်ခုညီကုန်းချုပ်တာကိုကဒါအစွဲကြီးနဲ့ဖြစ်နေကြံတဲ့ကွာသူ့ဘဝနဲ့သူယုံနေတယ်နော်ကိုယ်တရရတဲ့ခါလည်းရှိမယ်မရတဲ့ခါလည်းရှိတယ်တခါတလေကိုဒေါသနဲ့ကိုလောဘနဲ့လုံထွေးပြီးတော့အမြဝေကိုတော့မေ့နေလို့မဝေဖြစ်တာတွေလည်းရှိတယ်ပြောချင်တာကသူလဲသူ့ခန္ဓာနဲ့သူ့လမ်းသူ့လျှောက်တာကိုလဲကိုယ်ခန္ဓာနဲ့ကိုယ်လမ်းကိုယ်လျှောက်တာကိုထင်းတယ်လို့အရာအလုံးဖြစ်မယ်လို့တော့မထင်နဲ့ဟုတ်တယ်နော်ထင်းတယ်လို့အရာအလုံးမဖြစ်နိုင်ကိုယ်စိတ်ကတော့ငါသားရင်ငါသမီးရင်ငါမရှိရင်တော့ဘယ်လိုတွေဖြစ်နေမှာငါ့ကိုဘယ်လိုတရိယာနေမှာအလကားအလားစိတ်ကူးရင်ယူတာသူ့နဲ့သူ့တော်ကနဲ့သူ့တော်ကနဲ့သူ့ခန္ဓာနဲ့သူရုံးနေမှာတခါတလေတရိယာမယ်တခါလေမေ့သွားမယ်ဒီလိုပဲပေါ့အဲ့တော့ဘဝတစ်ခုကိုအယံတွယ်ထားတာဒီဘသူဆင်းရဲကိုဆင်းရဲတယ်ကိုတွယ်ထားပြီမဲ့ကြံတဲ့ကောတွယ်မဲ့ထင်တာကိုကတွယ်လုံးအကြည့်လို့အိမ်မှာတရေဖြစ်ကြည့်ตาเซมจาตะมี้เซมจาปิสิเซมจาโตเตยဖြစ်ကြီးငါရှိတယ်တိအောင်ဒေါက်တာဒေါက်တာသွားခေါက်ကြာကြာခေါက်လို့ရမယ်ထင်တာမှန်ပါဘူး3နေ့ရမကြာနဲ့ဘုန်းကြီးသွားပြင်ပြီကမွာနဲ့မောင်းချမှာဟုတ်တယ်เนาะအဲ့တော့ဘဝတစ်ခုဆိုတာတကယ်တမ်းတော့ဘာမှမဟုတ်เนาะမွေးဖွားပြီးရင်ပါလေဒေဆုံးနဲ့အဲ့ဒီကာလလေးအတွင်းမှာချစ်လိုက်မုန်းလိုက်အလိုချလိုက်မချလိုက်ဒါနဲ့ပဲချိန်ကုန်သွားတာပြီးတော့လည်းဘဝတစ်ခုပြီးသွားပြန်တော့နောက်တစ်ခါဒီမိသားစုပြန်တွေ့မယ်မတွေ့ဘူးပြောလို့ရတယ်မရပါဘူးတွေ့ချင်ရင်လည်းတွေ့နိုင်သေးတယ်တွေ့ချင်မှလည်းတွေ့တော့တွေ့ရင်လည်းမမှတ်မိဘူးစိတ်ချတယ်အခုမိသားစုတွေကအတိတ်ဘဝတစ်ခုမှာဆုံးဖွင့်ဆုံးဖွင့်မှာပေါ့ဟာနင်တို့ငါနဲ့ဘယ်ဘဝဆုံးဖွင့်ရတယ်အခုပြန်ဆုံးတယ်တော့အဲ့လိုဘယ်သူမှမသိဘူးအားလုံးကအတိတ်ပဲအဲ့အတွက်ဆုံးတော့မှကောင်းအောင်နေခွဲခွာကနေရင်မဆွဲနိုင်နဲ့ဟုတ်တယ်နော်ဆုံးတော့မှာကောင်းနေဖောက်ဖောက်ကနေရင်ဆွဲလိုက်ရင်ဘသူခံမှာကိုယ်ခံမှာကိုယ်ကခံမှာမဟုတ်ဘူးနော်ကိုယ်ခံမှာခံတဲ့အချိန်မှာငါမချုပ်ဘူးလို့အတိပဲချင်းကိုဒိုးတတောက်သွားလို့ကံမွားနဲ့မောင်းချအောင်ပါအဲ့တော့ဘဝတစ်ခုကအရန်ကြီးတွက်တန်ဆွဲလိုက်စရာမလိုဘူးဒါကြောင့်ဘုန်းကြီးကအဲ့လိုမကြခဏအစမ်းသေးညာတိုင်းအစမ်းပြတယ်နော်တ냐တနေမဟုတ်နောက်တော့ဗာစိတ်လေးဝင်လာလဲဆိုတော့ဘဝတစ်ခုစတာမွေးဖွားတဲ့နဲ့သေဆုံးနိုင်ရဲ့ကြားထဲမှာခဏလေးပါလို့သေဆုံးပြီးတော့လည်းဘယ်အရာမှဘာမှမဟုတ်တော့ပါဘူးလို့မိကြပြောက်ကြတာပဲအဲ့တော့ငါဆွဲလန်းလို့မဖြစ်ဘူးအကြောင်းကနေစထွက်လိုက်တဲ့နဲ့ဒီအကြောင်းဒီ
ကျန်တဲ့တန်ခါတွေလုပ်လိမ့်မယ်ငါပြန်ရောက်နိုင်ရင်လည်းပြန်လုပ်ပြီးမယ်ပြန်ရောက်မလာရင်လည်းပြီးအောင်ငါတရားနဲ့ငါနှလုံးသွင်းနေအောင်စူးစမ်းမယ်စိတ်မချလို့ဦးစင်းနေနေသေးလို့ကိုရင်နေနေသေးလို့မပြည့်စုံသေးလို့လို့စွန့်ရင်ကိုယ်အိုက်ချမ်းနေမှာတရားပြန်ပြောင်းမှာဟုတ်တယ်နော်အဲ့တခါကြီးတွေတခါကြီးတွေစဉ်းစားကြည့်နော်ဘဝတစ်ခုတွေ့တော့စုံတော့ကောင်းလို့ပဲခွဲခွာကန်ဒီချိန်မှာမစွန့်နှန်းစေနဲ့မစွန့်နှန်းဖြစ်အောင်အစမ်းသေးကြည့်ဘဝဆိုတာဘာမှမဟုတ်တော့ဘုံညာအမြဲတစေအကြောင်းတွေထွက်သွားလိုက်တဲ့ကဲဒီအကြောင်းကိုပြန်တဲ့လူတွေလှုပ်လှုပ်လိုက်မယ်ငါတော့သွားပြီပြန်ရောက်နိုင်ရင်ပြန်လှုပ်ပြီးမယ်ပြန်မြောင်းလာလည်းမတတ်နိုင်ဘူးအဲ့လိုမလှုပ်သွင်းလိုက်တော့တဖြည်းဖြည်းခွဲတဲ့အစရှိလိုက်တော့ခွဲလို့မရဘူးလည်းရရသွားတယ်ဒါတေဖို့အကြောင်းကိုညာတိုင်းညာတိုင်းအစမ်းသေးပြီးနှလုံးသွင်းလိုက်တာဘာပြောတာလဲဆိုတော့ကိုကြောက်ပါတယ်ဆိုတော့သေခြင်းတရားကိုညာတိုင်းဘာလို့ကြည့်တာရင်ဆိုင်ကြည့်တယ်ဒါကြောက်ရင်ကြောက်တဲ့အရာကိုဘာလို့လိုက်ရင်ဆိုင်လိုက်ကြားနိုင်အကြောက်ပြောက်လိမ့်မယ်နော်ဟုတ်ပါရဲ့အကြောက်ပြောက်လိမ့်မယ်အဘိနတုတ်တန်မှာမြတ်စွာဘုရားကမရဏဓမ္မောမိမရဏအနတိတောသေခြင်းတရားကိုဆင်ခြင်ဖို့သင်ပေးတယ်ငါမှာသေခြင်းသဘောရှိတယ်သေခြင်းသဘောကိုမလွန်ဆန်နိုင်ဘူးလို့မိမဖြစ်စေယောက်ျားဖြစ်စေလူဖြစ်စေယဟန်ဖြစ်စေအမြင်မပြတ်ဆင်ခြင်ပါတဲ့ကဲဆင်ခြင်တိုင်းရဲ့စကားလေးလိုက်ဆိုနော်ငါမှာသေခြင်းသဘောရှိတယ်ငါမှာသေခြင်းသဘောရှိတယ်သေးခြင်းသဘောကိုမလွန်ဆန်းနိုင်ဘူးသေခြင်းသဘောကိုမလွန်ဆန်းနိုင်ဘူးဆိုကြည့်မာမသေခြင်းသဘောရှိတယ်သေခြင်းသဘောကိုမလွန်ဆန်းနိုင်ဘူးအဲ့ဒီလိုအမြဲမပြတ်ဆင်ခြင်ပါတဲ့တခါတလေဆင်ခြင်ရမလားအမြဲမပြတ်ဆင်ခြင်ရမလားအမြဲမပြတ်ဆင်ခြင်ရပါဘူးဒါဘုန်းကြီးတို့နှလုံးသွင်းတယ်သေခြင်းတရားကိုရင်ဆိုင်ကြည့်တယ်ဆိုတာတညမှာတခါနော်အစမ်းသေးကြည့်တာအမှန်တကယ်မြတ်စွာဘုရားကအမြဲမပြတ်ဆင်ခြင်ပါလေကိုယ့်ရဲ့သေခြင်းကိုအဲ့လိုဆင်ခြင်ရင်သေဖို့မမေ့တော့ငါမှသေခြင်းသဘောရှိတယ်သေခြင်းတရားကိုမလွန်ဆန်းနိုင်ဘူးလို့အမြဲမပြတ်ဆင်ခြင်နေပါလေဒါတစ်ချက်နောက်တစ်ချက်ဆင်ခြင်ခိုင်းတယ်ငါတယောက်တည်းကသေခြင်းသဘောရှိတာမဟုတ်ဘူးတတဝမှန်သမျှသေခြင်းသဘောရှိကြတယ်အဲ့ဒီလိုယောက်ျားဖြစ်စေမိန်းမဖြစ်စေလူဖြစ်စေညာဖြစ်စေအမြဲမပြတ်ဆင်ခြင်ပါတယ်ကဲနောက်တစ်မျိုးလိုက်ဆိုကြည့်ငါတယောက်တည်းကအာတယောက်တည်းကတေခြင်းသဘောရှိတာမဟုတ်ဘူးတေခြင်းသဘောရှိတာမဟုတ်ဘူးတတဝံမှန်သမျှတတဝံမှန်သမျှတေခြင်းသဘောရှိကြတယ်တေခြင်းသဘောရှိကြတယ်ပြန်ဆိုကြည့်ငါတယောက်တည်းကတေခြင်းသဘောရှိတာမဟုတ်ဘူးတတဝံမှန်သမျှတေခြင်းသဘောရှိကြတယ်ဒါဆိုစကားနှစ်ခုနော်ကိုအတွက်ဆင်ခြင်နိုင်ရဲ့သူများပေတာဆင်ခြင်နိုင်ဘယ်နှမျိုးလဲနှမျိုးပါနှမျိုးနမို့ရင်ကိုသေခြင်းသဘောဆင်ခြင်ပြီသူများသေခြင်းသဘောမဆင်ခြင်သူများဘောတော့တွယ်နေဦးမယ်နော်ဒီမှာသေမဲ့ခန္ဓာကြံတဲ့လူလဲသေမဲ့ခန္ဓာသူတို့လည်းသေခြင်းသဘောရှိတယ်ဆိုတော့သေမဲ့လူချင်းထုတ်တွယ်ပြီးတွယ်တာဆွမ်းနှမ်းစရာမလိုဘူးအဲ့လိုနှလုံးသွင်းတာနော်မြတ်စွာဘုရားကဟောမရဏတတိတုတ်တံမှာမရဏတတိဘေကဝေဘာဝိတာဘူတိကတံမဟပလဟောတိမဟာနိတံတံအမဒောကတအမတပရိယောတနာယံတော်မြအိုချစ်သားတို့သေခြင်းတရားကိုအောက်မဲ့ခြင်းမရဏတတိကိုဘာဝိတံစတင်ပွားမယ်ဆိုရင်ဘူတိကတံအကျဉ်းချင်းအခါကပွားမယ်ဆိုရင်မဟပလဟောတိမဟာနိတံတံအကျိုးရင်းအကျိုးဆက်အင်မတန်ကြီးတယ်ဘလောက်ထိကြီးလဲဆိုရင်အမတောကတာအမတပရိယောသနာနိဗ္ဗာန်ရတဲ့အထိကျိုးကြီးတယ်တဲ့တေခြင်းတရားပွားရင်နောက်ဆုံးဗာတိရနိဗ္ဗာန်ချင်းရမယ်လို့ပြောတာเนาะအဲ့ဒီလိုကျိုးကြီးတဲ့အတွက်ဘာဝေဒနောတုံမေမရဏတတိစိတ်သားတို့မင်းတို့မရဏတတိပွားကြတေခြင်းတရားဘုရားပွားခိုင်းတယ်ပွားအဲ့တော့ဘုန်းကြီးနဲ့ဆုံမှုတဲ့ဘုန်းကြီးအသက်30ကျော်မှာပဲဆုံမှုတဲ့တခါကြီးတရားတပည့်တော်တရားမှာအရင်ကြောက်တာဗျာအဲ့တော့ဘုန်းကြီးကလည်းအဲ့ဒီအချိန်မှာတော့ရတယ်ဆောက်တည်ပြီးတော့ဝါရင်းဝါရင်းဆိုတော့ရတယ်မှာနေပြီးတော့စာချပေါ့ကြောင်းပြန်လာစာချမနေ့ပိုင်းစာချညနေဆိုရင်တော့ရပြန်သွားအဲ့လိုလေးနေနေတဲ့အချိန်တေခြင်းတရားလည်းမကြခဏဆင်ကျင်တော့တခါကြီးတို့အကြောက်ပြောက်ချင်လားအပြောက်ချင်တယ်ပေါ့ဗျာပ
标签被天底下我看龙尊从这边飞来，龙尊上加了偏小，你说别人努力讲多少钞票拿的，对吧？但现在那个多讲个标签的博主来来听的，那龙尊我那龙尊你慢慢的看见了，博主来我念，博古的干领导，过交代一下的过，看哪看哪延长起来吧，加一单的延长木啊，看哪看哪提出你的对，第一步嘛。ทุกจะเลยเจ้าเราเทนามุมาพิจารณาแต่แกเนี่ยไอ้ลงมาเซ็นเกมมาท้าได้ดูสิโอ้ลงแกได้โกนนี่เราปะพออีมาเดนสีโบพิจารณาแต่ก็ไม่เจ้าลาชอบยาจะวิโรเน่เนี่ยสีโบพิจารณาเนี่ยไอ้ลงมาจะวิโรดูพิจารณาสีโบสุดาได้ไหมโบรู้ไหมตัวนี้จ้าแต่แกเนี่ยตัวจ้าได้ดูดีสิโดจะวิโรชอบที่ยังไม่ยาวนามาสิบวิปปิงาเต็มจะเอาเต็มไม่เทนในสมดอกชาวจ้าเพ่งงูนักตาตมีเด็กเพ่งงูนักไม่สวยปองนี่นี่ลาบีอาเปตรุเพ่งงูนักเงาเมื่อไงนายนอุลาเกย์ชาวเอาเชื่อใจเย่เนี่ยนี่ดูเรื่องไม่ยากไอ้ดูเรื่องไม่ยากซาดูเรื่องไม่ยากสาวที่ยาวไม่ยากเอร่าทำเยอะเลยเบโบติดเชื้อคนนี้มาดูไม่ทำติดเชื้อคนนี้มาดูไม่ทำได้ด้วยเนโบเนโบตาเรตมีเด็กเนี่ยเอ็งยีเนี่ยเทมอนเตเนี่ยบิดาที่สุดเลยเจ้าเจ้าอินดีไหมที่รู้ไว้ด้วยท่านเองด้วยแต่ส่วนในจริงเนี่ยเสียเสียแต่ยาเนี่ยยาวนานอยู่สิ่งนั้นต้องมาคันเองเนาะยังกูเที่ยงต้องรู้ก่อนนะแบบยาเนี่ยเป็นรู้นี้เนี่ยมาเองจะรู้เสียรู้ยังเชื่อกรรมนะเจ้ากรรมนั้นมาตีเราด้วยตัวยาดูเพ่งงูไปเราง่ามมาแกนายนู่นเราง่ามมาแกนายนู่นเราเอ็ดูเช็ดอะไรเอ็ดูที่รู้เจ้านี่เนี่ยยาจะคู่หาไม่ได้เจ้าเจ้าท่านเองกูเจ้าเลยแต่ที่นั่นไงไอ้เจ้ามาจากนั้นก็เส้นไงไอ้เจ้าเนี่ยยาวที่ดูไปไหนน้องสงสัยไอ้ดีจีเนี่ยบอกเย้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 ใช่เย้ก่อนเลยแต่เราเนี่ยชอบเพียงกันไปหน้าตัวแดงมาน้ามาเตจินตะโบชีเดตเตจินตะโบกุมันโดนใจไหนกูไอ้เด็กเวลาเนาะน้าเตียวไม่ดูเลยน้าเตียวแค่ไหนเตจินตะโบชีนั่งบอกกูแต่ถ้ามันตรงนี้เตจินตะโบชีจ้าเลยไอ้ที่ดูมีอะไรแบบเส้นยังมาเลยดินุสิญญ์ขันเนตุยยานักกะบาญามาเลยสโรอารมณ์สุจิเตจินเตียเตจินเตียตติธาตติธาสุปวาตุโรมาสุปวาตุโรมาเตจินเตียเตจินเตียตติธาตติธาสุปวาตุโรมาสุปวาตุโรมาสีวิตามันสีวิตามันขังบาเปียนขังบาเปียนเปรลันลงสงตาสีวิตามันข้าวบาเบียนเป็นแหล่งลงสงตาอัตโตเบียนเนาะอัจจุตภูอ่ะเตจินเนี่ยก็ปวาดได้ด้วยที่สีวิตามันก็เป็นได้นะเอาเป็นได้สีวิตามันสรุปนะရှင်နိုင်သေးတယ်ဆိုတော့မန်အဲ့ဒါဘယ်နေရာမှာတည်တာလဲဆိုရင်ကိုယ်နဲ့တက်တူရဲ့လူတွေတဖြုတ်ဖြုတ်နဲ့တည်ပြီးကိုယ်တယောက်ထဲခြံခဲ့တဲ့အချိန်မှာလေเออตะบี้ดอเนี่ยตะตุยวยรูตังไงจีนนี่เตี่ยวมาไม่ရှိတော့ตะบี้ดอเตี่ยวก็ไม่ရှိတော့เนี่ยแม้กုံยูพี่ပြောတာအဲ့ဒါပါလေဇီးဒံနာမယ်သူတို့น่ะเตยတာငါရှင်းနိုင်သေးတယ်အဲ့ဒါဇီးဒံနာအဲ့ဒီဇီးဒံမန်ကိုပယ်နိုင်တယ်တဲ့ဒီဇီးဒံမန်ဘာဒုက္ခပေးလို့လဲဆိုဒုက္ခပေးတယ်เนาะဘုန်းကြီးကငယ်ငယ်တော့ကျမ်းမာကြီးတော်တော်ချူချာတော့ဆင်းနိုင်ဆံဝင်နေရောတငယ်ချင်းပေါင်းနေနေရောမင်း90ကြော်ကန်ကောင်းกว่า90ဒီနေရရင်ကန်ကောင်းချူချာတော့အကြည့်လို့นาเจ้าที่เนี่ยมาปู่ไอ้หนูไอ้หนูอ่ะนี่พี่รอ45รอบยောက်တော့เจ้ามาเนี่ยทุๆตองๆนี่เปลี่ยนผิดล่ะเปลี่ยนไม่เปลี่ยนผิดเหรอไม่ดีใจสงนา60รอบที่เนี่ยมันน่ะไม่ดีอตวยเลยอ่ะด้วยเนี่ยเนาะไม่เตยနိုင်เลยผู้ဆိုเลยด้วยดิအခု54เดิมมาเจ้ามาเนี่ยก้าวนี่เปลี่ยนอืมถ้าဆိုရင်တော့ตะตั้นใส่หนีနိုင်มั้ยล่ะไม่ดีหอโต้ตัวเปลี่ยน55ดันลุตะตั้นพวก55อูเนาะပြောကျင်တာကအဲ့လိုအဲ့လိုနဲ့ရှင်ဖို့ရှင်ဖို့ကြီးတွေးနေတဲ့ခါမှာတေဖို့ကိုနှလုံးမသွင်းပြင်ကုသိုလ်မေ့တယ်နော်ကုသိုလ်မေ့တယ်အနေနိုင်ပါသေးတယ်ဒါဆိုရင်ကျမရဲ့ကုချိန်တောင်းတော်မီအာဒါဆိုနေနိုင်ပါသေးတယ်အဲ့လိုနေနိုင်ပါသေးတယ်နေနိုင်ပါသေးတယ်နဲ့ပဲနေနိုင်သေးတဲ့အတွက်နောက်မှလုပ်မယ်နောက်မှလုပ်မယ်ဆိုအဲ့ဒါကုသိုလ်မေ့သွားဒါကြောင့်မလို့ဇီဝိတမန်ဟာကုသိုလ်ကိုမေ့စေနိုင်တယ်အဲ့လိုမမေ့နိုင်အောင်လို့ဇီဝိတမန်ကိုပယ်နိုင်တဲ့တိကျတေခြင်းကိုပွားရင်ဇီဝိတမန်ပယ်နိုင်တယ်
Not to can niche, I don't suji. Do say I bear qua, do say I da, do say I da, you can live and da, do say I bear qua, do say I da, you can live and da, you can live and da. At the day, Yago, sing in it at red. Never knit, do say I go. Shall nine it, how shall nine? Do say I go, shall nine. Do say so, Macaulay, dear, Macaulay, Jim. They woke up, but Jack and not long to any little cattle. Not the old man, not my day in the washi, the day Jim Omanos and Nabu, Jane the Mocha, the Yama, that's why they beat them on to a hung up. Do say the local of my ship. Do Jay, Tikan's own man of Bala Lame, Eddie Lou, not long to an idol see. Do say I go, Balloon, eh? Pay nine day, the channel. Not a time. Do see I pay your name, old baby. Do see I go there, Tim, don't name it. Have you no name? They be terminal to a mamma, maybe I put them know what they do. They didn't know what she needed, change the mocha, the yama. They change my name, they got the lima. That's why you know. Terminal to Makudu, the other two under Umas of the. Come over to the local and do see I go there, change again, Josie. Terminoma, a pay labor, jam my job, do see I go pay there, shaman. Kau jauh cina kan lah ni bu, kudo mba lepana ni tuan, tanda mba doka miamba, tu cuma, kau mba kudo lo jual lo mba pun mesu, tu siaya kau ni lo dulu, lo ni, elo lo ni ni tuan, nasi ni banci jauh deh, tu cuma, jual lemiu yang jauh ni, ti, siwida mango, penai ni, ni, tu siaya ku xiao ni ni, tu siaya ku jian tu ni ni, le, ni banku le, xia ni ni. Tak jadi aku, amian mungkin seni yang buat amian yang acuh penemu, lemu yang ada, no? Jadi aku mulu, macam mana seni yang buat amian bah, lupa soalnya kan? Abi nak tahu mah, tak tahu ni, tak abi nak tahu dong lah, no? Merana tadi tahu dah lah, kau nak sekarang biasa, merana tadi aku buat ini, amian zaman jono ni, ni macam yang ni ni, cedah lo, mana merana tadi? Wajah, tak jom bila mah. Tengce daru merana tadi wajah ye lalu. Nyesuap yang begon top. Begon lodo, eri berita dengan jahan deba madaya bila yang pilih. Nyesuap yang tapi lodo merana tadi puah barai piah. Cita membelu puah le piah. Elo mati guru ah tu puah boleh siap piah. Alung suci no. Tende tayem mia. ตั้งเนตเตยเมียตั้งเนตเตยเมียตั้งเสียงกาตั้งเสียงกาจินยาจูมียามีจินยาจูมียามีตั้งเสียงกาตั้งเสียงกาจินยาจูมียามีจินยาจูมียามีเนี่ยสวัสดีครับทวีโรดีตั้งเนตเตยสุระอารมณ์นั่นเสร็จลีนัยอยู่จ้ะเนาะนั่งนั่นเสร็จลีนัยจานยังนั่งลีนัยเนี่ยนั่งเสียงดังกุยหันนั่งเสร็จลีนัยอยู่เวชิโรเร นั่นเส้นเลนไหนเป็นเตี้ยด้วนไหนเด็กเอ็ดดี้ดูกว่าอะไรพี่อ่ะดูเตจินที่อ่ะฮะตู้ทางกูยาวไหนด่าพอเราขวาบีกว่านั่นเส้นเลนไหนกว่าบ่อนเนาะแกที่เป็นแบบนี้ไหมน่าพอเราจะเป็นไหนเนี่ยพี่เป็นได้เป็นกว่าเนาะแล้วกูที่กูรู้ว่านั่นเส้นเลนไหนจะเด็กนั่นเส้นเลนไหนจะเด็กที่มาติมาดูแต่เมื่อตู้กว่านี่เด็กเราเด็ก นั่นแสดงในใจเป็นไม่รู้บ้านแล้วก็พ่อยืนดูเด็กอะไรมาเนี่ยพ่อยืนอาสาไปพ่อยืนส่วนคนนั้นไปรู้บ้านเลยแต่ด้านสิ่งเหล่านี้มันน่าไม่ดีส่วนแล้วก็งานแสดงส่วนนั่นแสดงในใจมันเป็นไม่รู้บ้านอะไรเพราะอะไรมันนะคนนั้นงานนี้ดีแต่มันเด็กก็ด่าบ่าวมันจ้าแล้วก็ดีกว่าน่ะนั่นแสดงในใจเป็นไม่เอริโดควานแต่ด้วยนั่นแสดงในใจเป็นเด็กก็ชิดเดียวมาตัวก้องเดียร์จูซ่าอารมณ์แบบเชื่อไม่สุดเดียวแต่วิโรตัวก้องเดียร์ก็ ตีดีช้าช้าจูซาจีมาเลยพี่อาร์เลยเอลูเนี่ยชอบพี่อ๋อพี่อาร์ก็บ้ามันไม่ใช่มาพี่อ๋อคุณเนี่ยทันนะน่าตัวก็ยังรักอยู่เมื่อสัปดาห์ที่พี่อ๋อเนี่ยมาเรียนนัดดีกว่าเลยพี่อาร์ชิดามีเป็นลูกบ้านเลยเกิดอะไรส่งแต่เนต้าเมียเดชิงก้าเดชิงก้าจินยาจูมียามีจินยาจูมียามี แต่เนต้าเมียแต่เนต้าเมียแต่เสียงก้าแต่เสียงก้าจินยาจูมียามีจินยาจูมียามีเมื่อสัปดาห์ที่พี่อ๋อมาเรียนนัดดีกว่าละก็แต่เนต้าสุดละมันไม่ใช่ช่องไหนยันดีเนี่ยช่องไหนที่
နေ့လေခင်းတနေ့ကိုပြောတာအဲ့ဒါဆိုတော့အလုံးမဘလောက်လဲ12နာရီနောက်12နာရီကျရင်ငါသိမယ်ငါရဲ့အသက်ရှင်တန်ခွင့်ဒီ12နာရီတာရှိတော့တယ်12နာရီလောက်ပြီးရင်သိနိုင်တယ်အဲ့ဒါကြောင့်မဟုတ်နင်မမေ့နဲ့နော်12နာရီလောက်ကျရင်သိနိုင်တယ်လို့ဒါတွေးခဲ့မိရင်ကဲလောကကိစ္စတွေနဲ့အချိန်ကုန်မှလားတရားပဲဥလှည့်မှလားတရားပဲဥလှည့်မှအခုဥမလဲဖြစ်တာဘာဖြစ်လို့မသေးနိုင်သေးဘူးထင်တယ်ဟုတ်တယ်မလားနေနိုင်သေးတယ်တောင်တောင်ညီချမ်းမကြီးကောင်းပါတယ်ဥမလေးနောက်၄-၅နှစ်ကတော့တာတာထိုးထိုးဝိုင်းအဲ့ဒါလိုတွေးတဲ့အတွက်ကိုခုလိုပဲဥမလဲနေအခုဒီကောင်ကဘယ်လောက်ကြာရင်တွေးတာ7နှစ်ကြာရင်ပြေးနိုင်တယ်အဲ့လိုတွေးတဲ့အတွက်တပည့်တော်သတိမလွတ်ရဲဘူးခင်ဗျာတဲ့ဒီညာလေးမှတခုပြောပြအောင်ပြီးရင်ဒီမှာတော့ကမင်းကြီးဘုဒ္ဓသာသနာတော်ကိုယုံကြည်လာတော့တန်ဃာတော်တွေနန်းတော်ပြင်ပြီးတော့နေတိုင်းဆုံးကတ်တာစီဦးတော်ဘက်ကောင်းမွန်မွန်မြတ်တာတွေကတ်တယ်ပေါ့အဲ့ဒါတွေကတ်တော့သူ့ညီတော်တိတ်တာကဘလို့တွေးလဲဒီကိုတော်တွေဘယင်လူတွေကောင်းကောင်းနေစားပြီးစိန်ရစ်နေမှာနောက်တော့မအောင်နိုင်ဘယင်ကိုသူတန်တော်ဦးတင်တယ်နောက်တော့ဘယင်မင်းမြတ်ဒီကိုတော်တွေကဘယင်မင်းမြတ်လူတာတွေစားပြီးတော့စိန်ရစ်နေမှာလို့ပြောတော့ဒီတိမတော်ကမင်းကြီးကငါညီတော်ဆုံးမမှာဖြစ်မယ်။ကဲညီလေးမင်းခုနှစ်ရက်တိတိဌိနန်းစည်းစိမ်စံစားခုနှစ်ရက်ပြည့်မင်းငါကိုယ်တိုင်တတ်မယ်။ဘာမှဆက်ပြောကြရမလို့ထားသွားဌိနန်းစည်းစိမ်ခုနှစ်ရက်လွယ်တယ်။ခုနှစ်ရက်လက်ပြည့်ရောညီတော်ကိုရှေ့တော်မှာတွင်းစေဆိုတွင်းတာ။ကဲညီလေးမင်းခုနှစ်ရက်ဌိနန်းစည်းစိမ်စံတာဘယ်လိုလဲ။နောင်တော်ဘယင်မင်းမြတ်ရဲ့ခွန်ရဲကြရင်ပေးရမယ်လို့သိနေတဲ့လူတောင်ကဘယ်လိုပျော်ပျော်ကြီးစည်းစိမ်ခံစားလို့ရမှာလဲခံစားလို့မရပါဘူးတဲ့ပေးရမှာကြောက်နေတယ်ညီလေးတဲ့မင်းကခွန်ရဲနော်တဲ့ဒီကိုတော်တွေကအချိန်မရွေးသေးနိုင်တယ်လို့ပွားနေတာမင်းထင်တယ်လို့ငါတို့လူတော်ကိုစပြီးဇိမ်ရင်မယ်ထင်လို့လားတဲ့အချိန်မရွေးသေးနိုင်တယ်လို့ပွားနေတာတဲ့ဒါကြောင့်တို့တို့တော်ကောင်းတရားကိုမမေ့မလျော့စူးစမ်းကြပြောခြင်းနဲ့စကားလေးကတေခြင်းတရားကိုဒီလိုသာပွားနိုင်မယ်ဆိုရင်ကောင်းမှုကုသိုလ်လုပ်ငန်းတွေမေ့မလားမေ့ပါဘူးတတိလွတ်မလားလွတ်ပါဘူးမလွတ်ဘူးเนาะနောက်တစ်ပတ်မတည့်ရက်လာပြန်မြတ်စွာဘုရားတပည့်တော်မရဏတတိပွားပါတယ်ဗျာจิตတမင်းဘယ်လိုပွားလဲသူ့ပွားတာလေးရှောက်ပြန်တယ်အလုံးစုံကြီးနေတဝဲမြတ်နေတဝဲမြတ်တရှင်ကတရှင်ကကျင့်ရကြုံများမိကျင့်ရကြုံများမိနေတဝဲမြတ်နေတဝဲမြတ်တရှင်ကတရှင်ကကျင့်ရကြုံများမိကျင့်ရကြုံများမိမြတ်စွာဘုရားတပည့်တော်ဟာနေတဝဲ6နိုင်ကတ်နောက်6နိုင်ကျရင်ငါသိနိုင်တဲ့ပေမှာငါမှရှင်သင်ကျင်6နိုင်ပဲကျန်တော့တယ်ဒီ6နိုင်လေးတော့ကမှသူတော်ကောင်းတရားစူးစမ်းခြင်းမှာအကျိုးရှိမယ်နေမမေ့နဲ့နေတတိမလို့နဲ့နေစူးစမ်းမှတ်တော်ဆိုပြီးတော့တပည့်တော်အဲ့ဒီလိုမရဏတတိပွားပါတယ်ခင်ဗျာသူကဘလောက်ခွာ6နိုင်6နိုင်ပြင်ဘာလို့မှာသိမှာသိနိုင်တယ်လို့ဒီလိုပွားတာเนาะအဲ့တော့6နိုင်လောက်ပဲနေဖို့ကြံတော့လူတွေကြံတော့တဲ့လူတယောက်ဟာမေ့မေ့ရော့ရော့နေမှာလားကိုယ်တို့တရားပွားမှာလားကိုယ်တို့တရားပွားမှာသူ့အချိန်ဘလောက်ပဲကြံ6နိုင်6နိုင်ပဲကြံတော့လို့ဒီ6နိုင်လို့ပြီးရင်သိမှာဒီမိသားစုခွဲရမှာဒါဆိုတော့ငါတရားမေ့လို့မဖြစ်ဘူးဆိုပြီးတော့ကြိုးကြိုးစားစားပွားတာပေါ့။ဘယ်နှပါးရှိပါ။3ပါး။24နာရီရဲ့32နာရီရဲ့6နာရီ။ကဲနောက်တစ်ပါးဒီကိုယ်တော်လျှောက်ပြီးတော့လေဘုရားကမတုံ့ပြန်တော့နောက်တစ်ပါးမတ်တက်ရက်ပြောင်း။မြတ်စွာဘုရားတပည့်တော်နဲ့မရဏတတိပွားပါတယ်ဘုရား။ချင်းသားမင်းဘယ်လိုပွားလဲ။အဲ့တော့ तू ပွားတာလေးလျှောက်ပြန်။အားလုံးဆိုလိုက်။ဆုံးတထစာမြတ်ဆုံးတထစာမြတ်တက်ရှင်ကတက်ရှင်ကကျင့်ရကြုံများမိကျင့်ရကြုံများမိဆုံးတထစာမြတ်ဆုံးတထစာမြတ်တက်ရှင်ကတက်ရှင်ကကျင့်ရကြုံများမိကျင့်ရကြုံများမိသူဘယ်လောက်ကြာကြာဆုံးတထစာသမီးတစ်ခါစားကဲဘယ်နှမိနေကြမလဲ35မိနစ်35မိနစ်ပေါ့နော်နိုင်ဝက်မကြပါဘူးတကယ်တမ်းစားရင်35မိနစ်ဆိုလုံးလုံးလောက်စားလို့ရတယ်အဲ့တော့ဒီကိုယ်တော်ပွားတာကနောက်15မိနစ်ကျန်ရင်ငါသေးနိုင်တယ်ငါတက်တက်ဟာ15မိနစ်ပဲကျန်တော့တယ်ဒီ15မိနစ်ချိန်လေးတော့နေမေးမေးရွရွမနေနဲ့နေစူးစမ်းအထုံးစူးစမ်းမှနေမှအကျိုးများမှဆိုပြီးတော့သူသေခြင်းတရားကိုဘယ်လောက်ခွာပွား15မိနစ်ပဲခွာပွားတယ်နောက်15မိနစ်ကျန်သေးမယ်ဆိုတော့ကဲဒီတက္ကະကမတွေအိမ်ပြန်အောင်မလားပြန်တော့မဲတက်တက်ဒီကောင်းပါလားနော်ကိုယ်တော်ကလည်းအဲ့လိုပွားတာနောက်15မိနစ်ကျရင်ပြေးမယ်
15မိနစ်လေးပဲနေနေဝင်ရှိတော့တယ်ဒီလောက်တိုးတဲ့ကံလာလေးဒီမှာနေမမေ့နဲ့တော့နေစူးစမ်းမှန်တော့အဲ့ဒီလိုနဲ့တပြီးတော့သူတော်ကောင်းတရားစူးစမ်းကျင့်ပါတယ်ဗျာတဲ့မြတ်စွာဘုရားကိုရှောက်ဘုရားကလည်းတပါးပြီးတပါးထားရှောက်တယ်တပါးမှမတ်ချက်မပေးဘူးဘယ်နှပါးရှိတော့4ပါးလေးပါးနောက်တပါးထလာပြန်တယ်မြတ်စွာဘုရားတပြီးတော့လည်းမရဏတတိပွားပါတယ်ဗျာစိတ်နဲ့မင်းဘယ်လိုပွားလဲသူပွားတာလေးရှောက်ပြတယ်အားလုံးဆိုလိုက်စံတဝဲစာမြတ်စံတဝဲစာမြတ်တသရှင်ကတသရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီစံတဝဲစာမြတ်စံတဝဲစာမြတ်တသရှင်ကတသရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီစံတဝဲစာဆိုတော့55မိနစ်တဝဲဝဲရင်9မိနစ်ဝဲ9မိနစ်ထားပါတော့နောက်9မိနစ်ကြာရင်ပြေးနိုင်တယ်9မိနစ်လောက်ပဲရှင်တန်ခွင့်ရနိုင်တယ်9မိနစ်လောက်နေရရင်လည်းအဲ့ခုနမိနစ်အတွင်းမှာတော်ကောင်းတရားစူးစမ်းအထွေငါ့မှာအကျိုးများမယ်ဆိုပြီးတော့တပြည့်တော့တက်တန်းကို9မိနစ်ဆွဲဆက်9မိနစ်ပြီးရင်သင်နိုင်တယ်9မိနစ်တော့နေရရင်သိတ်ကောင်းမှာပဲဘာဖြစ်လို့လဲတော်ကောင်းတရားစူးစမ်းကျင့်ကျင်လို့အဲ့ဒီလိုနဲ့တပြည့်တော့နေ9မိနစ်ကြာရင်သင်မှာတော့နေမမင်းနဲ့တော့နေစူးစမ်းတော့နေတတိမိနစ်စင်နဲ့တော့အဲ့ဒီလိုစူးစမ်းရှုပွားပါတယ်ခင်ဗျာတဲ့ဘယ်နှပါရှိပါ5ပါ5ပါရှိပါဗျာဒီကိုယ်တော်ဖြောက်ပြီးတော့လည်းမြတ်စွာဘုရားကမတ်ချက်မပေးဘူးမတ်ချက်မပေးတော့နောက်တစ်ပါးထလာပြန်မြတ်စွာဘုရားတပည့်တော်လည်းမရဏတတိပွားပါတယ်ဗျာจิตတမင်းဘယ်လိုပွားလဲသူပွားတာလေမြတ်စွာဘုရားကိုဖြောက်ပြန်ကဲအာလုံးဆိုကြည့်လေးငါလုံးမြလေးငါလုံးမြတက်ရှင်ကတက်ရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီလေးငါလုံးမြလေးငါလုံးမြတက်ရှင်ကတက်ရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီထမင်းလေးငါလုံးဆိုရင်အလွန်ကြာလာ3မိနစ်ပေါ့နော်ဒါအကြာဆုံးပဲ3မိနစ်နောက်3မိနစ်လောက်ဆိုရင်ငါသိနိုင်တယ်3မိနစ်လောက်ပဲရှင်တန်ခွင့်ရနိုင်တယ်3မိနစ်ဆိုလည်း3မိနစ်တွင်းမှာငါတော်ကောင်းတရားစူးစမ်းကျင့်မှာဖြစ်မယ်ကျွန်တော်ချိန်ကာလတော်တော်လေးကိုအမေမေရေရောပေါ့ပေါ့ဆဆနေလို့မဖြစ်ဘူးဆိုပြီးတော့တပည့်တော်တော်ကောင်းတရားတွေစူးစမ်းပြီးတော့ပွားများပါတယ်မြတ်စွာဘုရားတဲ့ဘယ်နှပါးရှိပါ6ပါး6ပါးရှိပါပြီเนาะ6ပါး6ခုတည်းမြတ်စွာဘုရားမတော်သေးဘူးအဒီမှာတခုဘုန်းကြီးတို့တက္ကမမတယ်သုံးတိုက်ကြည့်ပေါ့နောက်ဆုံးပို့တော့ဆိုရင်ဘယ်နှမိနစ်လား3မိနစ်เนาะဘယ်လောက်လဲ3မိနစ်ပါဗျာ3မိနစ်အဲ့ဒီ3မိနစ်လောက်နေရင်နေရရင်ကောင်းမယ်3မိနစ်ပြီးရင်သိနေတဲ့3မိနစ်လေးပဲရှိတဲ့အတွက်ငါမင်းမရရပေါ့ပေါ့ဆာဆာနေလို့မဖြစ်ဘူးဆိုပြီးတော့သူစူးစမ်းတယ်ဆိုတဲ့အကြောင်းကိုရှောက်ပါဒီထဲမှာဘုန်းကြီးအပါဝင်တရားကမတွေအားလုံးနောက်3မိနစ်သိနိုင်တယ်လို့ပြောတယ်လို့သူရှိပါမယ်ဒါနဲ့မြတ်စွာဘုရားကဘာမှမပြောသေးဘူးအဲ့တော့နောက်တစ်ပါးထလာပြန်အောင်မြတ်စွာဘုရားတပည့်တော်နဲ့မရဏတတိပွားပါတယ်ဗျာจิตတမင်းဘယ်လိုပွားလဲရှောက်ဆိုတော့ဒီကိုယ်တော်လည်းသူပွားတာလေးရှောက်တယ်အားလုံးဆိုကြည့်စွမ်းတလုံးစားမြတ်စွမ်းတလုံးစားမြတ်တက်ရှင်ကတက်ရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီစွမ်းတလုံးစားမြတ်စွမ်းတလုံးစားမြတ်တက်ရှင်ကတက်ရှင်ကကျင့်ရကြုံများမီကျင့်ရကြုံများမီစွမ်းတလုံးစားရင်စက္ကန့်30ပေါ့ဟုတ်တယ်နော်ဝါဝါဝါမြူလိုက်စက္ကန့်30ပဲစက္ကန့်30ကြာရင်မလုပ်နဲ့သေမယ်သေနိုင်တယ်စက္ကန့်30လောက်ရှင်တန်ခွင့်ရရင်လည်းမဆိုးပါဘူးလေသူတော်ကောင်းတရားရှုရပွားတာပေါ့ဆိုပြီးတော့တပည့်တော်ကစက္ကန့်30ပဲနေခွင့်ရှိတော့တယ်နင့်တတန်တော်တော်လေးရှိတော့တယ်အဲ့ဒီတော်တော်လေးမှနင်းအကျိုးရှိရှိအသုံးချစမ်းဆိုပြီးတော့ဆိုတော့ဝင်လေကိုတစ်စက္ကန့်ထွက်လေကိုတစ်စက္ကန့်ဆိုရင်ဝင်လေထွက်လေပေါင်းဘယ်လောက်ရ30ရတာပေါ့နော်30ဆိုရင်ဝင်လေတစ်ချက်ရုပ်လို့မှတ်မယ်ထွက်လေတစ်ချက်ရုပ်လို့မှတ်ရင်ရှုမှတ်မှုပေါ့မလို့ရ30ရရှုမှတ်မှု30လောက်မှတ်ပြီးရင်နေသိနိုင်တယ်အဲ့ဒီလိုပွားပါတယ်ခင်ဗျာတဲ့နောက်အချက်30လောက်မှတ်ပြီးရင်တနည်းပြောရင်ဝင်လေထွက်လေ30ဆိုတာအဝင်ထွက်ကိုတစုံပြီးရင်ဘယ်လောက်လဲ55စုံ55ကနေအသက်ရှုပြီးရင်ဘာလို့မှသိမှာအဲ့ဒါတော့ပဲထားပြီးတော့တပီးတော့သေးခြင်းတရားကိုပွားပါတယ်ဗျာ55ကလောက်တက်ရှိပြီးသေပါဆိုတော့ပော့သည်ပော့ပော့ဆက်ဆက်နေရပါမယ်နေရပါမနေရတော့ဘူးအဲ့လိုပွားတယ်လို့မြတ်စွာဘုရားကတူရှောက်ပါအဲ့ဒီဓမ္မပြီးတော့လည်းမြတ်စွာဘုရားမှတ်ချက်မပေးမြန်မှတ်ချက်မပေးတော့နောက်တစ်ပါးထလာ
မြတ်စွာဘုရားတပည့်တော်လည်းမရဏတိပွားပါတယ်ဗျာจิตတ်မင်းဘယ်လိုပွားလဲအဲ့ကိုတော့သူပွားတာလေးရှောက်တယ်အားလုံးဆိုကြည့်ထွက်ဝင်တဲ့မြတ်တဲ့ရှင်ကတဲ့ရှင်ပါကျင့်ရကြိုးများမိကျင့်ရကြိုးများမိထွက်ဝင်တဲ့မြတ်တဲ့ရှင်ကတဲ့ရှင်ပါကျင့်ရကြိုးများမိကျင့်ရကြိုးများမိမြတ်စွာဘုရားတပည့်တော်သိခြင်းတရားပွားပါတယ်ခင်ဗျာတပည့်တော်ပွားတာကထွက်လေဝင်လေတဆုံးအဲ့ဒါပြီးရင်သိနိုင်တယ်ပြောရင်တော့ရှူသွင်းပြီးရှူထုတ်တယ်ရှူထုတ်ပြီးရင်ဘာဖြစ်လဲသိပြီရှူထုတ်ပြီးရှူသွင်းမယ်ရှူသွင်းပြီးသိပြီထွက်တဲ့ဝင်တဲ့ဒဇုံနောက်ပဲရှင်းတန်းနိုင်တယ်အဲ့ဒီဒဇုံလေးအတွင်းမှာအကျိုးရှိရှိအသုံးချရမယ်ဝင်လေတိုးတယ်ရုပ်လို့ရှူမယ်ထွက်လေတိုးတယ်ရုပ်လို့ရှူမယ်နှစ်ချက်ရှူပြီးသိမယ်သို့တော့နှစ်မှတ်မှတ်လိုက်ရတယ်တန်ဖို့မရှိမှလည်းရှိတာရှိပါရဲ့နှစ်ချက်တော့ရှူပြီးသိမယ်ဆိုရင်တော့စိတ်တွေဘာတွေလွင်ရဲသေးလဲမလွင်ရဲတော့လေနှစ်ချက်တည်းရှူရမှာအဲ့နှစ်ချက်ပြီးသိမှာဆိုတော့ဘယ်သူမှမတွင်ရဲတော့တပည့်တော်အဲ့ဒီလိုနှလုံးသွင်းပြီးတော့သိခြင်းတရားဟာထွက်လေဝင်လေတစုံတွင်းမှာသိနိုင်တယ်လို့ဒီလိုပွားပါတယ်မြတ်စွာဘုရားလို့ရှောက်တယ်အဲ့ဒီမှာမြတ်စွာဘုရားက၈ပါးပြီးတော့မှမှတ်ချက်ပေးတယ်အားလုံးလိုက်ဆိုကြည့်၈၆ပါးဟာ၈၆ပါးနေကွေးစွာနေကွေးစွာပွားသည်မည်တော့တာပွားသည်မည်တော့တာရှိ၆ပါးဟာရှိ၆ပါးနေကွေးစွာနေကွေးစွာပွားသည်မည်တော့တာပွားသည်မည်တော့တာခြင်းသားတို့မင်းတို့မရဏတတိပွားတဲ့လူလျှောက်တဲ့၆ရှစ်ပါးထဲမှာရှိ၆ပါးဟာသိခြင်းတရားပွားတာအလွန်နှေးသေးတယ်တဲ့ကဲရှိ၆ပါးမှာအစဆုံးကိုတော်က24ခန်းနောက်ဆုံးကိုတော်က33ခန်းမုံမုံနောက်နှစ်ပါးဖယ်တာလေ၄ငါးလောက်စာ3မိနစ်ဟုတ်တယ်နော်3မိနစ်24နာရီနေခွင့်ရှိတယ်24နာရီလောက်ရှင်သန်သိတ်ကောင်းမှာ24နာရီပြင်တော့သေးနိုင်တယ်အဲ့လိုပွားတာကနေပြီးတော့12နာရီ6နာရီ15မိနစ်9မိနစ်နောက်ဆုံး3မိနစ်အဲ့ဒီအတိ6ပါးကိုမင်းတို့သေခြင်းတရားပွားတော့ပွားတယ်ကွာတဲ့အလွန်နှေးကွေးစွာပွားတဲ့ကောင်းကြီးတဲ့အဲ့တော့ပွားတာတော့နှေးကွေးတယ်လို့ပြောရင်တော့ဒီထုံမေးလုံမေးလေးဆိုရင်တော့ဘယ်လိုပြောမလဲစကားလေးတော့ထည့်ပြောမှာမဟုတ်ဘူးဖောက်နဲ့ပေါက်ဖို့ပဲကြံတော့နော်ညီတို့ဘယ်တော့သေနေလဲဖောက်ရွေးပါစေဖဲပါစေအောင်မကြီးနမိတ်မရှိနေမှာဖြစ်ပါလိမ့်လားမသိဘူးပွားတာအဘုံမှန်နေနေနေပြတ်ကြည့်နေအဲ့လိုလုပ်လို့တာလူတွေလူတွေတရားမဘောက်ကြောက်တယ်မကြောက်ဘူးနော်အမှန်တကယ်တော့အဲ့လိုကြွားတိုင်းမသေးပါဘူး။သေးတယ်ဆိုတာသူကံကုန်မှာမဟုတ်လား။သေကြတာပါနော်။ဒီလိုကြွားတာနဲ့ပြေးမယ်ဆိုလို့ရှိရင်ခေါင်းကြီးကြွားတာဘယ်နှခါကြီးမှန်းတော့မသိဘူး။ဘာဖြစ်လို့လဲခဏခဏကြွားနေတာ။ဟောတော့ကဆိုလို့ရှိရင်ယောဂါပဲဖြစ်လို့ကျန်းမာရေးနဲ့ချိန်မရွေးသိနိုင်တဲ့အဲ့တတိယခေါင်းကြီးကအမျက်ရှိတယ်။ငယ်ငယ်တဲ့ဆက်ကုန်နေတဲ့သားတွေကဆေးနဲ့လူနဲ့နှစ်ပန်းတက်လာတယ်ဒီနေ့54နှစ်တည်ပဲ။ဆေးမတော့ရတဲ့တရက်တောင်မရှိဘူး။နေတဲ့တော့မတော့ရတဲ့တရက်ကိုမရှိတာအဲ့လိုလူဆိုတော့ချိန်မရွေးသေးနိုင်တယ်ဆိုတော့တတိလေးရတယ်အမြဲရှိအမြဲရှိတဲ့နေတစ်ချက်မှန်းနိုင်တယ်နေကြွသွားနိုင်တယ်နော်နေကိုယ့်ကိုယ်ကိုအရင်မကူနဲ့အားကျမရေးကောင်းတယ်အားဟိုကစားမယ်ဒီကစားမယ်နေလိုက်မလို့နဲ့နေတတိလေးနဲ့ဆင်ကျင်နေအဲ့လိုမျိုးလေးအမြဲမပြတ်ပွားတတိထားနေတယ်ပေါ့ဒါတော့မှကျမရေးဒီနေနဲ့ကောင်းတာတော့ဘယ်လိုဖြစ်လဲဒီတက်ထန်းစိတော့နေရနိုင်တယ်ဘုရားသာသိရင်ဖရောင်းနဲ့ပေါက်ဖို့ပဲရှိတယ်ဖယားကဒီမှာ3မိနစ်နေအောင်မယ်လို့ပွားတဲ့ကိုတော်တော်နှီးတယ်ကွာလို့ပြောတာဒီမှာသက်တန်းစေ85မိနစ်ဒီနေမယ်ဆိုရင်တော့အဲခဏနဲ့ပေါက်ဖို့ပဲကြံတော့ဒီပြိဋ္ဌာတ်တွေဆိုရင်ခဏပေါက်ခံဖို့မနည်းလည်းနည်းလားနည်းတယ်နော်ပြီးတော့မှဆိုကြည့်နောက်နှစ်ပါးဟာနောက်နှစ်ပါးလင်းမြန်စွာလင်းမြန်စွာပွားသည်မည်တော့တာပွားသည်မည်တော့တာနောက်နှစ်ပါးဟာနောက်နှစ်ပါးလင်းမြန်စွာလင်းမြန်စွာပွားသည်မည်တော့တာပွားသည်မည်တော့တာနောက်နှစ်ပါးကတော့သေခြင်းတရားကိုမြန်မြန်ပွားတယ်လို့ခေါ်တယ်သွန်တလုံးစားစက္ကန့်30လောက်နေရနိုင်တယ်ဆိုတော့ကိုရောနဲ့ထွက်လေဝင်တဲ့တစုံပြီးရင်သိနိုင်တယ်ဆိုတော့ကိုရောအဲ့နှစ်ပါးကတော့သေခြင်းတရားပွားတာမြန်မြန်ပွားတာလို့ခေါ်တယ်ရှင်း၆ပါးကတော့အလုံးနှေးကွေးတဲ့ကိုရောတွေလို့ဒါပြောလိုက်တာဟာအပြစ်တင်တဲ့သဘောပဲနောက်နှစ်ပါးကိုပဲဘုရားချီးကျူးတယ်အဲ့တော့ဒါအားလုံးချုပ်ကျင်ဘုန်းကြီးတို့တရားတော်မှာနားလည်မှာလက်စွာဘုရားရဲ့ဆိုလိုရင်းတိုင်းတော့အချိန်မရွေး
သိနိုင်တယ်အဲ့လိုပွားလိုက်တာသိကြတယ်နော်ရှုသွင်းစိတ်နဲ့ရှုသွင်းပြီးတော့ရှုထုတ်စိတ်ပေါ်မလာဘူးဗျာရှုထုတ်စိတ်နဲ့ရှုထုတ်ပြီးတော့ရှုသွင်းစိတ်ပြန်မပေါ်ရင်သိပြီတရှုတဆိုင်အတွင်းဟာမလုပ်နိုင်သိနိုင်တာကြီးတယ်ပဲလို့အဲ့လိုပွားမှာနော်တရှုတဆိုင်အတွင်းသိနိုင်တယ်သိနိုင်တဲ့အတွက်တရှုကိုလည်းအလဟတ္တမဖြုံးနဲ့တဆိုင်ကိုလည်းအလဟတ္တမဖြုံးနဲ့တရှုသတိကပ်ပြီးရှုမှတ်တဆိုင်သတိကပ်ပြီးတော့ရှုမှတ်မလွတ်စေနဲ့မဖြစ်လို့လည်းအဲ့တရှုတဆိုင်အတွင်းမှာသိနိုင်တယ်တကယ်လို့သတိနဲ့လို့သိရင်မောဟနဲ့သိတိဋ္ဌာန်ပြီတစုံတရားမဲ့မောမှုနဲ့သိရင်လောဘနဲ့သိပိတ်တာပြီတစုံတရားကိုမကျင့်တတ်တဲ့စိတ်နဲ့သိရင်ဒေါသနဲ့သိငရဲပြီဟုတ်တယ်နော်အကယ်၍ရှုမှတ်မှုနဲ့သိလို့ရှိရင်အာထုတ်ရင်သိနတ်တို့ပြီဘာတယ်လဲအာထုတ်ရင်သိနတ်တို့ပြီမြတ်စွာဘုရားရှင်လက်ထက်တော်ယန္တပတရားဓမ္မကိုစူးစမ်းအာထုတ်တယ်နေစွန်းတော်ဆုံးခံထွက်ရင်ရှုပ်တယ်ကွာတမာတိပြတ်တယ်တရားနဲ့မှတ်မယ်ဆိုဆုံးမစားဘဲနဲ့မှတ်ညံ့ပြီကြတော့ไปได้มาอสาไม่ရှိ4ติ่งท้องผอกพี่รอซิ้นจั่นอู้มามัดแตกยัดกรรมฐานหมั่นยินเนี่ยเปลี่ยนหมู่ตัวเปลี่ยนหมู่ดาเนี่ยหมั่นเนยินเนี่ยพักขณะเปลี่ยนหมู่ดาเบโลอัตถะถั่วมันไม่ได้ดีมาแล้วเตยโหตาวริณะณัฐดีมาณัฐตาอีตัวဖြစ်ดังนั้นตัวตัวณัฐဖြစ်มันไม่ได้พุ่งนี้บัวเนี่ยเตยหมั่นเนยได้เป็ดขนาดบลาอเปก้องเนี่ยตัดตาเลยสมเนาะตะโจเลยสออัตถะจองทั่วผู้อ่ะนี่เบกูจี้อ่ะแต่ดูไม่ตัดตาခန္ဓာမြေပြူကြီးတွေလမ်းပြီးတော့အကျော်တွေဆွဲပြီးတော့အမောတွေဖောက်ပြီးအာဘေးအခြေတူမောလိုက်ကြအောင်ကိုမြန်မြန်တက်ပတ်ပါစေမခမ်းပါစေနဲ့အဲ့လိုကိုဆူတောင်းအောင်ဖြစ်ဒီကိုတော့ကြတိတ်ကုန်မသိတော့သေတာတော့သူ့ကိုသူမသိဘူးသူဘုန်းကြီးဝင်တဲ့တရားမှတ်နေတယ်ထင်တာဟိုနတ်ရဲ့နတ်တွေကနတ်သမီးတွေကသူ့ရဲ့နတ်သမီးဖြစ်မဲ့နတ်သမီးတွေကဟဲ့ဒုဗိမရှင်နတ်သားကြီးတို့ရောက်လာပြီဆိုဟိုကဘယ်လိုတွေ့တဲ့ထင်တရားဆက်မှတ်နေတာจําได้โอ้ตะการะมะนี่แห่ไปจี้ปูลาจักได้ทีเนี่ยตู้สึกแกไอ้เนี่ยนัตมีก็ไม่ติดยัดดอกอีชาดิเมสิไม่ไปแล้วเตียหมั่นเนี่ยโหนัตมีเนี่ยแหละเฮ้โดนัตตาเอกานัตเราพ้องอยู่ด้วยนัตตาทีเนี่ยเออหอดๆโอเคพ้องอยู่ด้วยนัตตาทีเนี่ยเตียหมั่นนี่คงยากเลยเฮ้ๆแต่เตียหมั่นแต่เนี่ยหมดปุ๊สรแล้วตีออกป่ะมาโกดงก็หมั่นถองป่ะအရှင်နတ်သားမျက်လုံးလေးဖွင့်ကြည့်တော်မူပါဒီနေရာဒီတရားကျင့်ရမယ့်နေရာမဟုတ်ပါစိစိမ့်ခံရမယ့်နေရာပါဖြတ်ခနဲ့ဖွင့်ကြည့်လိုက်တော့တကယ် heavy body တွားတွေ့တာဒုက္ခနာကိုကြီးနတ်ဆိုတော့ခန္ဓာကိုကြီးတာအဲ့ဒါလည်းတွားပြောဟာမဖုံးကြီးမဟုတ်တော့ဖြတ်ခနဲ့ဘယ်ကုသိုလ်နဲ့ဖြစ်တာလဲကြည့်လိုက်တော့ဟိုမှာဖုံးကြီးဘောကတရားမှတ်တဲ့ကုသိုလ်နဲ့မဖြစ်သေးဘူးဒီအာယုန်နေနဲ့ဆိုရင်တော့ငါတရားမေ့သွားတော့မမေ့ခင်ဘုရားစီပြေးပါဆိုချက်ချင်းပြေးတရားနာလိုက်တာအဲ့ဒီမှာသောတပန်ဖြစ်ပြီးမှပြန်လာနတ်စည်းစိမ်ဆန္ဒအဲပြောချင်တာကအားထုတ်ရင်သိရင်ဘယ်လိုရောက်မှာမပြရမှာနတ်ပြည်ရောက်တယ်လောဘနဲ့သိရင်ပိတ်တာဒေါသနဲ့သိရင်အရင်မောဟနဲ့သိရင်ပိတ်တာညတော့သေကန်ကြီးမှာပါနေတယ်ဘယ်ရအားထုတ်ရင်သိရင်ဟုတ်တယ်နော်တရှုတဆိုင်တွဲမှာသိနိုင်တယ်အဲ့တရှုတဆိုင်ကိုတတိမလစ်ခင်တတိကပ်ပြီးတော့အသိပညာနဲ့ရုပ်ပဲနာပဲခွဲပြီးရှုမှတ်နိုင်လေဆိုရင်အဲ့ဒီအမှတ်နဲ့သိချင်းဒီပုံလက်ပြတဲ့ဟုတ်ပါရဲ့အဲ့တော့ဒီယဟန်ကလည်းတပြိတော့တရှုတဆိုင်တွင်မှသိနိုင်တယ်လို့ပြောပါတယ်ဘုရားအဲ့ဒါကိုတွေ့ယူပြီးဘုန်းကြီးတို့တက္ကရာကမတရားလည်းအချိန်မီရပါလို့နိုင်သိသွားနိုင်တယ်သိတဲ့အချိန်မှာမောဟနဲ့မသိဘူးလောဘနဲ့မသိဘူးဒေါသနဲ့မသိဘူးအရေးကြီးတယ်အဲ့ဒါတွေနဲ့သိရင်တော့တမလုံးမှာပိတ်တာကြိုက်သလားငရဲကြိုက်သလားတိရစ္ဆာန်ကြိုက်သလားဒါပဲရွေးစရာရှိတယ်တတိကတ်ရှုမှတ်ပြီးသိမှအနေဆုံးတရားမရရင်တော့လက်ပြီးတော့ရောက်မယ်အပေတကားပိတ်မယ်အဲ့တော့ငါတတိလွတ်လို့မဖြစ်ဘူးဆိုပြီးတော့ဘုန်းကြီးတို့ကလည်းကနေအချိန်မရွေးသိနိုင်တယ်ဆိုတော့နှလုံးသွင်းလေးနဲ့တရားကိုမေ့ထားမလားတရားစူးစမ်းမှတ်တရားစူးစမ်းမှတ်နော်အဲ့လိုမှတ်လို့ရှိရင်အနေဆုံးတော့သိရင်လက်ပြီးရောက်တယ်အကယ်၍ငါအကြောင်းအပေါင်းသိတော်တယ်ကိုယ့်ရဲ့အတိတ်ပါရမီလည်းရှိခဲ့တယ်ဆိုရင်မှတ်ရင်းနဲ့လည်းမသေးခင်လေးမှာမဖြစ်နိုင်တရားရနိုင်တယ်နော်ဒါကြောင့်မို့လို့သိခြင်းတရားကိုကြောက်ရင်ဘာလို့ပါဆိုင်ဆိုင်လိုက်ကိုယ်စိတ်နဲ့သိခြင်းကိုခဏခဏထိတွေ့ပေးတာရင်ဆိုင်တာနော်အချိန်မရွေးသိနိုင်တဲ့အချိန်မရွေးသိနိုင်တဲ့
ရှုနေရင်သိနိုင်တယ်ရှိုက်နေရင်သိနိုင်တယ်နောက်တစ်နိုင်မှလည်းသိနိုင်တယ်နှစ်နိုင်မှလည်းသိနိုင်တယ်ချိန်မရွေးသေးသွားနိုင်တယ်အဲ့လိုပြောလို့ရှိရင်သိရင်တည်းနဲ့ကိုယ်စိတ်ကထိတွေ့တာပြိုင်ပွဲတစ်ခုမှတော့လေ့ကျင့်ပြီးသွားပြိုင်တဲ့လူနဲ့ကျုံလို့ပြိုင်တဲ့လူနဲ့တွေ့မှာမှန်ပါဗျာလေ့ကျင့်ပြီးပြိုင်တဲ့လူကသူ့ကိုယ်သူယုံကြည်ချက်ရှိတဲ့တည်ငြိမ်တယ်ပြိုင်ပွဲမှာနိုင်တယ်ကမန်းကနေသွားပြိုင်တဲ့လူကျတော့ဘာမှလည်းပြုတ်ပြင်းမပြင်းစင်မထားသေးတဲ့အတွက်ဟဲ့ဖြစ်ဖြစ်ပါမလားဆိုကြောက်ကြောက်ရွံ့ရွံ့နဲ့ပြန်ရတာသူကြာဆုံးမှုများတယ်မှန်ပါဗျာအဲ့တိုင်းပဲကိုယ်စိတ်ကိုသိခြင်းတရားနဲ့မကြာခဏထိတွေ့ပြလိုက်မကြာခဏထိတွေ့ပြလိုက်ရင်ဒီသိခြင်းတရားနဲ့စိတ်နဲ့ဟာခဏခဏတွေ့ပါများတော့ယင်းပြီးတော့မကြောက်တော့သိခြင်းတရားဆိုရင်ဓာတ်တဘာဝထုံးတယ်ပဲမွေးနိုင်ရင်သိမှာပဲဒီဘာကြောက်ဆက်ရှိလို့လဲတရားနဲ့ဖြတ်တန်းမှုပဲရည်ကြီးတယ်အဲ့လိုတည်တည်ငြိမ်ငြိမ်ရှုမှတ်ပြီးကြော်ဖြတ်သွားလို့ရှိရင်အ ਨੇ ဆုံးလက်ပြီးတော့ရောက်နေမမြင်ကြတော့နေဆုံးနေပြီရောက်တယ်ကြောင့်မလို့ကိုကြောက်တဲ့အရာကိုမကြခဏစိတ်နဲ့ရင်ဆိုင်ပေးပြီးတော့တကယ်သေးချင်းရောက်လာတဲ့အချိန်မှတုံ့လုံချောက်ချမှုမရှိဘဲနဲ့ရင်ဆိုင်ရတဲ့တတ္တိနဲ့သေချင်းတရားကိုရင်ဆိုင်ကြော်လွှားနိုင်ဖို့ဒီတရားဟောတာနော်ကဲနေကုန်းချုပ်မယ်ဒီနေ့ဟောကြားမြတ်တရားကိုနာကြပြီးလိုက်နာကျင့်သုံးနိုင်ကြသဖြင့်ကောင်းကျိုးကိုစီရနိုင်ကြပါစေကုန်တည်းအာမင်အာမင်ဒီလိုရေသာဆရာပါဘုရားဆရာဘုရားဤသီလကိုသဘာဝလေးပုံပညာကုန်ကြီးကိုကြည်ကျုံပူဇော်သောအဖြစ်ဒီလိုလိုဓမ္မပူဇာဆက်ကပြုတတ်မှုပြုပါရန်ဒီလိုခြေတော်ဥက္ကဆောက်ထားပါဘုရားဆရာဘုရားဤကဗျာကာရကပြေဆောင်ရွက်နိုင်ရန်အတွက်ဥဇောဘောဘာဓမ္မစပြုတော်ကိုကြွားရောက်ပါရန်ပန်ကြားပါမည်။ဓမ္မပူဇာဆက်ကပြုရန်နှင့်အတွက်ဥတော်ကျုံမှဆောင်ရွက်ပေးရန်ဓမ္မစပြုတော်ကိုကြွားရောက်ပါရန်ပန်ကြားပါမည်။ဟောကယနေ့ကျွန်တော်တို့ဖြစ်မြောက်ရေးဘာတိဘူတံဝေသည်ဆယ်သိသာဓုသာဓုသာဓုပါဗျာခင်ဗျာဤပါတိပြုတန်းဝေသည်ဆယ်သိသမဘိရှင်များပြုတန်းဝေသည်ခုနှစ်သိန်း7500လောက်ဖြစ်ပါလေစုစုပေါင်း19သိန်း7500လောက်ဖြစ်ပါလေဘုန်းတော်ကြီးလေသာဓုသာဓုသာဓုငါတပြေတော်လို့ငါရဲ့ငါကြတဲ့ကံစီခြင်းပါခဲ့တဲ့ကုသိုလ်ကောင်းမှုပြုပွဲကြီးတော့ကျွန်တော်တို့စုစုပေါင်းငါရဲ့ကမ္ဘာပူဇာကုသံဝေသည်88သိန်း16900ကျပ်ဖြစ်ပါလေခင်ဗျာဒီနေ့ရပြုတဲ့ကုသိုလ်ကောင်းမှုတွေကိုလည်းဆရာတော်ဘုရားကရေစက်ချဘုရားချစ်စီပေးသားတော်မူပါရန်ပြည့်တော်ချင်းတော်ကဆောရအပ်ပါပြီဘုရား။နာညတိုင်းတိုင်းကျင့်ပန်းအပ်တဲ့ဓမ္မတပင်မှာညစဉ်ညတိုင်းလူတိုင်းရတဲ့ဒါနသောက်တည်ခြင်းသုံးရတဲ့သီလဓမ္မတပင်ဖြစ်မြောက်အောင်ဖက်ဖက်မှာဝိုင်းဝန်းဆောင်ရွက်ရတဲ့ဝေယဝိသနာကြပွားများကြတဲ့ဘဝနာကောင်းမှုအစုစုကိုမိမိတို့အတွက်နိဗ္ဗာန်စုပန်ဆင်ပြီးတော့အနန္တတ္တဝါတွေထတ်တူထမ်းမြရကြစေလို့မေတ္တာစိတ်ထားပြီးရေစက်ချအမြဝေကြမယ်ဒီဓမ္မပူဇာကိုမွန်ပြည်နယ်ကြိုက်တုံမြို့နယ်တိန်စေရမြို့အနီးကတော်ထဲမှာဘုန်းကြီးတည်ထောင်ရတဲ့ဓမ္မတုဒ္ဒပရိယတ်တိစာသင်တိုင်းပရိအတွက်လည်းလိုအပ်တယ်လို့အသုံးပြုမယ်ထောက်ကျန့်လမ်းဆောင်လမ်းတွေလက်ကူးပဲထွက်တဲ့အခါနေပြီးတော့သွားတဲ့ကြောက်နန်းမကြီးမရောက်ခင်အဲ့ဒီမှာဘုန်းကြီးဓမ္မတုဒ္ဒသာသနာရိပ်သာဆိုပြီးတော့ရိပ်သာတစ်ခုတည်နေပါလေတရားလိုလာတဲ့အမျိုးသမီးအမျိုးသားမြည်သူမဆိုတရားကျင့်ဝင်ရအောင်ကို့ပေါ်တဲ့ပစ္စည်းလေးပါကျေးဇူးများတဲ့တရားတော်မတွေကိုတရားနဲ့ကျေးဇူးဆက်လို့ရအောင်ရိပ်သာတစ်ခုတည်ပြီးတရားပြပေးမယ်လို့အဲ့လိုနဲ့နှလုံးသွင်းပြီးတည်ပါလေအဲ့ဒီရိပ်သာတည်ဆောက်ရေးလုပ်ငန်းမှာလေဒီဓမ္မပူဇာတုံနိုင်ပါလေသူတစ်ပြင်းတော့မောဒရာခမဲ့ကိုပိုင်ထက်တဲ့ကြောင့်
ကျောင်းသားကျောင်းသူ931ယောက်ဝန်တန်း105ယောက်အဲ့ဒီကျောင်းသားကျောင်းသူဝန်တန်းတွေအတွက်လဲအသုံးပြုမယ်နိုင်ငံရဲ့အနာဂတ်သာသနာရဲ့အနာဂတ်အတွက်လိမ္မာရင်ကျေးပြီးတော့ခေတ်ပညာတက်တဲ့မျိုးဆက်တစ်ခုမွေးထုတ်ပေးမယ်စိတ်ဓာတ်နဲ့ကိုခြင်းတရားကောင်းပြီးသာသနာတန်ဖို့ကိုလည်းနားလည်တဲ့လောကီပညာတက်မျိုးဆက်တစ်ခုမွေးထုတ်ပေးမယ်ဆိုပြီးတော့ဒီကျောင်းကိုတည်ပါတယ်တကယ်လည်းဒီကလေးတွေကိုဘုန်းကြီးမနေ့တိုင်းလိုလိုဒီလာယူခိုင်းတယ်တရားမှတ်ခိုင်းတယ်ဘုရားဆုံးမတွေသင်ပေးတယ်ကလေးတယောက်ရဲ့ဘာသာရေးဆုံးမသင်ယူခြင်းဟာတမင်နဲ့ကိုတဏှာရင်နဲ့ဆန္ဒမင်းနဲ့ကြားပါတယ်ကျန်တဲ့ချိန်ကြီးတော့အချိန်ကြီးသူလောကီပညာ890လောက်ပေါ့တမင်နဲ့ကိုတဏှာရင်တာတာကတော့ဘုရားဆုံးမတင်ယူတဲ့လို့မနေ့တိုင်းလုပ်ရမယ်ဆိုတော့ဇာမေဘွဲဖြေဖို့ဖြေနေတဲ့ရက်ဖြေခံတဲ့ရက်တွေကိုဖဲကျန်တဲ့ရက်တွေမှာအကုန်လုံးဘုန်းကြီးတင်ပေးတယ်အဲ့တော့တို့မှစိတ်ဓာတ်နဲ့ကိုခြင်းတရားလည်းကောင်းမယ်သာသနာတန်ဖိုးလည်းသိမယ်လောကီပညာလည်းတတ်သွားမယ်ဆိုရင်တစ်ချိန်မှနိုင်ငံအတွက်ရောသာသနာအတွက်ရောအကူရမယ်မျိုးဆက်တစ်ခုဖြစ်သွားလိမ့်မယ်စိတ်ဓာတ်နဲ့ကိုခြင်းတရားကောင်းသူအုပ်ချုပ်ရင်ကိုနိုင်ငံတိုးတက်တာပေါ့အဲ့လိုပဲသာသနာတန်ဖိုးသိတဲ့လူတွေခေါင်းဆောင်ဖြစ်သွားရင်သာသနာတော်ကြီးကိုစောင့်ရှောက်ကြလိမ့်မယ်။စောင့်ရှောက်ခြင်း၊နောင်မျိုးဆက်တွေလည်းဒီသာသနာကိုနာကြားခွင့်ရမယ်၊သိယူခွင့်ရမယ်၊ကျင့်သုံးခွင့်ရမယ်။တနည်းပြောရင်နိဗ္ဗာန်လမ်းတွေပွင့်ကြလိမ့်မယ်ပေါ့။အဲ့ဒီလိုအနာဂတ်မျိုးဆက်တွေအတွက်ရည်ရွယ်ပြီးတော့ဒီကျောင်းတင်ပါလေ။အဲ့ဒီကျောင်းအတွက်လည်းသုံးမယ်။ပရိယတ်တိစာသင်လိုက်အတွက်ပဲသုံးသုံး။ပฏิပတ်တိရိတ်တာအတွက်ပဲသုံးသုံး။မဟောဒရာကျောင်းအနာဂတ်တွင်မျိုးဆက်တွေမွေးတဲ့အကြောင်းပဲသုံးသုံးဘယ်ဘက်သုံးသုံးတို့လူတာဟာအကျိုးများတယ်လို့အာရုံပြုပြီးတော့ကဲငါညတာကောင်းမှုရေစဲချအမြဝေမယ်လိုက်ဆိုဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုအရှင်မြတ်ဘုရားအရှင်မြတ်ဘုရားတပိတော်တို့ဤပိတော်တို့ဤငါညတိုင်တိုင်ငါညတိုင်တိုင်ခြင်းပါအတ်သောခြင်းပါအတ်သောဓမ္မတပင်၌ဓမ္မတပင်၌ညစင်ညာတိုင်ညစင်ညာတိုင်လူတန်းရသောလူတန်းရသောဒါနကုသိုလ်ဒါနကုသိုလ်သောက်တိရသောသောက်တိရသောသီလကုသိုလ်သီလကုသိုလ်ပြုလုပ်ရသောပြုလုပ်ရသောဝေယဝိသကုသိုလ်ဝေယဝိသကုသိုလ်နာကျာနာကျာပွားများရသောပွားများရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်အစုစုတိအစုစုတိဒုက္ခခတ်တေဒုက္ခခတ်တေဇုံငိယာမံဇုံငိယာမံယတ်နိဗ္ဗာန်ဤယတ်နိဗ္ဗာန်ဤအထောက်အပံ့အထောက်အပံ့ဖြစ်ပါစေတာဖြစ်ပါစေတာအရှင်ဘုရားအရှင်ဘုရားဤကာမှုဤကာမှုအဘောဘာကကိုဘောဘာကကို31ဘော31ဘောကျင်လေကုန်တော်ကျင်လေကုန်တော်လုံးစုံများစွာလုံးစုံများစွာတတဝါတို့အားတတဝါတို့အားအမြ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 ဘေးဝေငှပါကုန်ဤဘေးဝေငှပါကုန်ဤလုံးစုံများစွာလုံးစုံများစွာတတဝါတို့သည်တတဝါတို့သည်ကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်အတူတကွအတူတကွကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုဘောဘာကကိုဘောဘာကကိုဝမ်းမြောက်မှုမောဝမ်းမြောက်မှုမောသာဓုခေါ်နိုင်ကြပါစေကုန်တတိအာသာရပါစေကုန်တတိအာလောကြာကြာတမယအမယအမယအမယမြတ်ဘုရားပါကုန်သောသာဓုသာအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကိုစိတ်နှပြပေးရန်ကြွား၍ကောင်းချိုချမ်းသာ
လူယာဆန္ဒကလုံးတော်ဝဒီပြည့်စုံနိုင်ကြပါစေ။အာမေန်အာမေန်ကျေးဇူးတင်ပါတယ်ဗျာ။